นะโมนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตสัมมาสัมพุทธัสสะนะโมตัสสะภะคะวะโตอะระหะโตตัมมะตัมโมจัตตะเป็นธรรมวราบังกงสามยนา124วุฒุนัมเบอร์7ปิญสะตะดะอาคันตุกะภิกขุวุฒุอาคันตุกะวุฒุอาคันตุกะยะหันนี่บ่เอ้เตยะหันนี่900ตองจิเดเป็นสัตตะ900เอริโอปาลีสาเปมาเอริเป็นสัตตะเป็นสัตตะรูดิหาริอะหมายตุ่ยะเรสาเรมายะหันโหริ900 900ဆိုတော့တကယ်တကယ်ဒီဟိုရင်ကြတော့900ပြည့်ခြင်းမှာလေပြည့်မယ်ရောတာလေးလည်းနည်းနည်းရှိရင်ရှိမယ်ဒါမှမဟုတ်900တဲ့ကြော်ရင်လည်းကြော်မယ်အဲ့ဒီရောတာနဲ့ပိုးရောတာတွေရှိတတ်တယ်တဲ့တိတိကျကျကြီးလည်းဟုတ်ချင်မှဟုတ်မယ်အဲ့ဒီသဘောကိုသူကစာကအဲ့လိုသုံးတာဘယ်အောင်လို့900 900ဆိုတော့900ကြီးအတိအကျကြီးရလို့အဲ့လိုလည်းမဟုတ်900နေပါဖြစ်ရင်ဖြစ်မယ်900ကျော်ရင်လည်းကျော်မှာဒါဆိုလို့တော့တော့ဂါထာက3ဂါထာနဲ့တဝက်ရှိနေกันนะธรรมวิบหายะทุกขังโหวิทาปันติโตโอกาอนโอกมาคัมมะวิเวเกยัตถะดูรมันตัตตราวิรติเมสิยะไหตวากามิอะกิสโนปริโยทเปยะอัตถานังสิทธะกะเลเตหิปันติโตยีตันตัมโพธิยิงเคตุตัมมาสิทธังตุภาวิตังอาทานะปฏินิเทศเคอนุปารายะเยรตาคีนาทวาสุติมันโตเตโลเกปรินิพุทธาเออตบချင်းตบချင်းပါဠိကိုစစ်ကြည့်ရကာဏံဓမ္မံဟောသေးသေးတင်လေးတွေတွေ့လိုက်တာ ਨੇ အများအပြားဒုတိယဝိဘတ်ပေါ့ပထမဝိဘတ်လည်းရှိနိုင်တယ်ဒုတိယဝိဘတ်လည်းရှိနိုင်တယ်ဒါကဓမ္မကိုကြည်သောအပြင်ဒုတိယသေးကြတယ်တကယ်လို့ဥပမာနှပုံးနေဆိုစိတ်ဓာတ်ဤကဲဆိုစိတ်တန်စိတ်ဓာတ်စိတ်ဓာတ်ဤပထမဝိဘတ်မှာစိတ်တန်ရှိတယ်သေးသေးတင်တယ်ဒုတိယဝိဘတ်ကြောင့်လည်းစိတ်တန်စိတ်တွေစိတ်ဓာတ်ဤတကယ်လို့နှပုံးနေဆိုရင်သေးသေးတင်ဟာပထမလည်းရှိနိုင်တယ်ဒုတိယလည်းရှိနိုင်တယ်ဒီမှာကျတော့ဓမ္မဆိုတဲ့ပုံကသူကပုံလေပုရိသောနဲ့တူတယ်ပုရိသောနဲ့တူလို့ရှိရင်တကယ်လို့ပထမဝိဘတ်ဆိုပုရိသောလို့ရှိသလိုပဲဓမ္မောလို့ဒီလိုရှိမှာခုကြတော့သေးသေးတင်လေးနဲ့ပုရိသံလို့ဒုတိယဝိဘတ်မှာရှိသလိုပဲဓမ္မံလို့ရှိနေတယ်အဲ့ဒါကြောင့်ဒါဒုတိယဝိဘတ်လို့မှားမယ်ဒုတိယဆိုလို့ချင်းဒုတိယပြိုင်တိုင်တိုင်ပါလို့နှိုက်စွာသုံးရဲ့ရွေလဲဖက်အ내မျိုးစုံပေးတဲ့ဒုတိယဥပ္ပမှာကိုကနေစပြီးတော့ဓမ္မတရားကိုဟောဒီလိုပေးလို့ရတော့တာပေါ့တခါရှေ့ရဲ့ဘုတ်ကကံဏဆိုတဲ့ဘုတ်ကဓမ္မဆိုတဲ့ဘုတ်နဲ့တူနေတာကြည့်တူလို့ချင်းရှေ့ရဲ့ဘုတ်ကဝိသေသနာသူ့ကိုဓမ္မကိုအထူးပြုတာဖြစ်ရမယ်ပြီးတော့ကံဏဆိုတာမဲညစ်တော့ဓမ္မတရားတကယ်လို့ကံဏံဆိုတဲ့ပုံမပါဘဲနဲ့ဓမ္မံတရားကိုလို့တော့ရင်ဒီတရားကမဲညစ်သောအကုသိုလ်တရားဖြူစင်သောကုသိုလ်တရားဆိုတော့နှစ်မျိုးရှိနိုင်တယ်။သာမညအနေနဲ့ပြောလို့ချင်းတနည်းအားဖြင့်ဟိုကုသလဓမ္မအကုသလဓမ္မအပြာကတဓမ္မတို့လို့ပေါ့ကုသိုလ်ဓမ္မအကုသိုလ်ဓမ္မအပြာကတဓမ္မကုသလတိတ်နဲ့ပြောလို့ရှိရင်ဒါသုံးမျိုးရှိနိုင်တာပေါ့အဲ့တော့ဒီနေရာမှာယူရမှာကကုသိုလ်တရားနဲ့အပြာကတတရားကိုမယူနဲ့
อากุโดโซเรแม่ညစ်တဲ့တရားအဲ့ဒါယူရမယ်လို့ပြခြင်းလို့ကန္နန်းလို့ထည့်လိုက်တယ်ဒီတော့ကန္နန်းနဲ့ဓမ္မံကိုဝိဘတ်တူထားတယ်ရှေ့ကကန္နန်းကဝိသေသနာပုတ်ဓမ္မံကဝိသေတရားပုတ်ဝိသေသနာဆိုတာကအထူးပြုတဲ့ပုတ်ဝိသေတရားဆိုတာကအထူးပြုခံရတဲ့ပုတ်တော့ဝိဘတ်ချင်းတူရတယ်အဲ့ဒီဝိသေသနာဝိသေတရားတနည်းအားဖြင့်အရာတူတယ်လို့လည်းဒီလိုပြောတယ်။ဟိုမှာကံတန်းဆိုတာမဲညစ်သောသဘောမဲညစ်တယ်ဆိုတာဘာပြောတာလဲဓမ္မံတရားကိုပြောတာ။ဓမ္မံဆိုတာဘာလဲဒီနေရာမှာကံတန်းမဲတဲ့တရားပြောတာ။ဆိုတော့အဲ့ဒီနှစ်ပုတ်ပေါင်းလိုက်ရင်အသေးပေကတရက်တစ်ခုတည်းပဲ။ကံနာဆိုတာလည်းဓမ္မပဲဓမ္မဆိုတာလည်းဒီနေရာမှာကံနာပဲ။အဲ့ဒါကိုအရာတူတယ်လို့ခေါ်တယ်အရာတူရင်ဝိဘတ်တူထားတယ်ပြီးတော့ဒါကိုကြည့်ပြီးတော့ကံနဲ့မဲညင်သောဓမ္မတရားကိုဒီလိုပြေးမှာပေါ့ဒါကဝိပဟာယကြတော့ तू ကတွားပစ္စည်းရလာတယ်တွားပစ္စည်းကိုရပြူထားတယ်ဝိပဇဟိတဝါပဟိတဝါပဇဟိတဝါဒီလိုရှိတတ်တယ်ဒါတွားပစ္စည်းကိုရပြူထားတယ်ရပြီတော့ရွေ့လို့အဲ့ဒီတော်ပစ္စည်းကပြန်ရတယ်ဒီတော့ဝိပဟာယစွန့်လွတ်ရွေ့ဝီလေးထဲလိုက်အထူးအဖြစ်ပေါ့အထူးအဖြစ်ပယ်စွန့်ရွေ့ဒီတော့ရှေ့ရပုတ်နဲ့တွဲလိုက်ရင်ဒီကံဏဓမ္မံကဝိပဟာယရဲ့ကံပုတ်လို့ခေါ်တာပေါ့ဝိပဟာယကကရိယာပုတ်တစ်မျိုးပဲဟောကိကရိယာလို့ခေါ်တယ်မဲညစ်တော်တရားကိုအတူအဖြစ်ပယ်စွန့်၍ဒီတော့အိဗယ်ပယ်စွန့်၍ဆိုတဲ့ဒီကရိယာပုဂ္ဂိုလ်မဆုံးသွားသေးဘူးဘာလို့လဲပယ်စွန့်ပြီးတော့ဘာလို့ရမှာလဲနောက်ကဆက်เสียရရှိတယ်ဒီ၍ဆိုတဲ့ကရိယာပုဂ္ဂိုလ်ကဗရာဏဖြစ်တဲ့နောက်ကကရိယာပုဂ္ဂိုလ်ဒီဘုံရှိတတ်တယ်မရှိလို့မရဘူးပါဠိထုံးတယ်ဗမာမှာလည်းအတူတူပဲစဉ်းစားကြည့်ပေါ့ခမင်းချက်ပြီး၍ဘလောက်လေးနဲ့ဝကြမပြေဆုံးဘူးဓမင်းချက်ပြီးဘာလုပ်ရမှာလဲစားမှာပေါ့အဲ့တော့စားတာကအဓိကပဲဓမင်းချက်ပြီး၍စား၏အယွေဆိုတဲ့အဲ့လိုကရိယာပုတ်တရားဗရာဏကရိယာမဟုတ်ဘူးသူတို့ကသူ့နောက်ကကရိယာတဘောကိုရှိတတ်တယ်အဲ့ဒါကြောင့်ရှေ့ကိုဆက်ကြည့်လိုက်တုတ်ကံဘာဝေထပန္တိတော်အဲ့ဒီမှာတုတ်ကံဆိုတဲ့ပုတ်ကကုဏကံနှံနဲ့ဆက်ညီပဲပေါ့ဒါတော့တုတ်ကံဖြူစင်သောတရားကိုဓမ္မလိုက်ပုတ်ထည့်ပေးမယ်ဆိုတုတ်ကံဓမ္မဖြူစင်သောတရားကိုဘာဝေထပွားများရာဤဘာဝေထဆိုတဲ့ပုဂ္ဂိုလ်ကတခါဘာဝဆိုတဲ့ပုံနဲ့အေထဆိုတဲ့ပုဂ္ဂိုလ်ပေါင်းထားတယ်အေထကအေရနဲ့တူတယ်သူကဟိုတတ္တမိဝိဘတော်ဘုံပေးခဲ့ပြီးပြီတတ္တမိအေယအေယုံအေယတိအေယထအေယမိအေယမနောက်တကအေထအေရံအဲ့ဒီသူကနောက်6လုံးတွေကအေထဖြစ်တယ်အဲ့ဒီနောက်6လုံးတွေကအေထကရှေ့ကအေယနဲ့တူတယ်ဒါကြောင့်ဒီဘာဝေထဆိုတဲ့ပုံနေရာမှာဘာဝေယဆိုတဲ့ပုံလည်းပဲနေလို့ရတယ်အတူတူပဲအေရနဲ့အေထအတူတူပဲအဲ့တော့ဒီနေရာမှာအေထနဲ့သုံးထားတယ်သူကတတ္တမိဆိုတော့ယာဤလို့ဒီလိုပြန်တယ်ဘာဝေကပွားများတယ်ပေါ့အေထအတွက်ကယာဤပေါ့ဒါကြောင့်ဘာဝေထပွားများယာဤတကယ်ပင်ရတော့ဖြစ်စေယာဤပဲဘာဝကဟိုတဲ့ဖြစ်စေဆိုတဲ့အဓိပ္ပာယ်ထွက်တယ်ဖြစ်စေတယ်ဆိုတာဗမာအဓိပ္ပာယ်အနေနဲ့ပွားများတယ်လို့ဒီလိုဘာသာပြန်လိုက်တာအဲ့တော့ဘဇူကပွားများတာလေသူ့ရဲ့ကတ္တပန္တိတော်ဟောပုရိတော်ညာနဲ့တူနေတာပေါ့ပညာရှိသည်အဲ့တော့လိုရင်းလေးကအဲ့ဒီသုံးဖို့ပဲသုတ်ကံဘာဝိဒပန္တိတော်ဒီသုံးဖို့ပဲပန္တိတော်ပညာရှိသည်သုတ်ကံဖြူစင်သောတရားကိုဘာဝိဒပွားများရာဤလိုရင်းအဲ့ဒါလေးပဲဘာဝေထဆိုတဲ့အေထဝိဘတ်ကသူကကတ္တာဟောဖြစ်နေတယ်
กันดาวอยู่เนาะตู้เยกันดาปันดีโตโลปรมาณะทาตู้เยกันจ้ะเราดุริยาเนี่ยลามั้ยถ้าจองตุกกันอ๋อดุริยาเนี่ยลาแล้วโลยเนี่ยอะไรนี่ပဲพี่รอปัญญาศีสู่รากผู้เซนเนี่ยกุโดเดียวโกปွားมะยะเมเด้ปွားมะยะอีปွားมะยะอีตัวเราชื่ออ่ะบ่ลงอ่ะมะเนี่ยมะปွားมะเกินมาวิปหายะโหลชื่ออ่ะแท้ไล่ดิตัวปิสิเนี่ยปุพพกาลกริยาโหลขอเลยชื่อสว่าผิดแต่กริยาเปยส่นอยู่เปยส่นน่ะบ่แลเปยส่นบีมาตัวคนน่ะตกกันบ่เวทเปยส่นบีรอมาผู้เซนเนี่ยเดียวโกปွားมะมาดิรอเปซอนจีนวิบหายะဆိုတဲ့กริยาเนี่ยบาเวทปွားများတယ်ဆိုတဲ့กริยา2ပုတ်ရှိတယ်2ပုတ်ဆိုတော့วิบหายะကရှေးဥဆိုတာဖြစ်နေတဲ့กริยาလို့ခေါ်တယ်ပဲပြီးမှปွားများဟာမယ်တော့ပဲရာကအရင်ปွားများတာကနောက်အဲ့ဒါကြောင့်วิบหายะလို့ခေါ်တဲ့ဆိုတဲ့တောင်းตวาปิสีတွေဆုံးတဲ့ပုံမျိုးကိုปุพพกาลกริยาလို့ဒီလိုခေါ်တယ်ปุพพဆိုတာရှေးပေါ့กาลဆိုတာအချိန်ပေါ့กริยาကသူပြုလုပ်တဲ့သဘောကိုกริยาသဘောဘုတ်ကိုပြောတာပေါ့ဒီနေရာမှာกริยาက2မျိုးဖြစ်နေတယ်ဘာဝိဒါကပွားများတယ်ပွားများတာရဲ့အရင်ဘာရှိသေးလဲဆိုတော့ပယ်ရမယ်ပယ်၍ပွားများတယ်အဲ့လိုဆိုတော့ပယ်၍ဆိုတဲ့တော်ပြီးစီးရတယ်တခါပယ်ရဲဆိုတော့သူကကံပုတ်လိုတာပေါ့ကံပုတ်လိုလိုက်တော့ကံဏ္ဍမှာရှေ့ရထည့်လိုက်တာပဲတော့မဲညစ်တဲ့အာကုသိုလ်တရားကိုပယ်စွန့်၍ပယ်စွန့်ပြီးတော့မှသုတ်ကံဘာဝိဒပန္တိတော်ဖြူစင်တဲ့ကုသိုလ်တရားကိုဝါမြရမယ်ပညာကြီးကပြီးတော့အဲ့ဒါမျိုးကျတော့ဗမာကတော့ပန္တိတော်ကနေပြီးတော့ကတ္တာကနေစပေးတာပေါ့နော်အ내ပြန်တဲ့အခါကြည်ကြည်ပန္နိတော်ကနေစာပေးလိုက်မယ်ဒါကအဲ့ဒါနဲ့မပြီးသေးဘူးသူကဘာဝိထကပွားများတယ်ဆိုတော့ရှေ့ရခုနတုန်းကအကုသိုလ်တရားကိုလည်းပဲပယ်စွန့်ပြီးတော့မှပွားများရမယ်ဆိုတဲ့ဝိပဟာယလေးရှေ့ရရှိတယ်သူ့တယ်မကားဘူးတခါနောက်ကဩကာအနောကမာကံမအဲ့ဒီမှာမာကံမဆိုတဲ့ပုဂ္ဂိုလ်လည်းပဲတွားပစီကနေလာတယ်အနောကံအာကမဒီလိုပုတ်ခွဲအနောကမာကမကိုအနောကံအာကမဒီလိုခွဲလိုက်ဘာလို့လို့ခွဲတယ်လဲနောက်ကအာကမမှာအာဆိုတဲ့သရရှိတယ်ရှေ့ကအနောကံမှာသေးသေးတင်အန်ရှိတယ်သေးသေးတင်လေးကိုမာလို့လိုက်ဘာလို့လဲနောက်ကအာသရရှိတယ်ဒါခဏခဏသေးသေးတင်ကိုမာလို့တာခဏခဏတွေးနေတယ်ဒါကြောင့်စာဖိုင်းရင်းနဲ့နောက်ကြတော့တဖြည်းဖြည်းလေးအဲ့လားလေးသတိထားတော့ပါကောနအဘောကဓမ္မဝိပဟာယကျတော့အဲ့ဒီဓမ္မမှာပါတဲ့သေးသေးတွေမလို့လို့မရဘူးပေါ့ဘာလို့လဲနောက်ကသူ့နောက်ကတရမရှိဘူးဝါလေးရှိတယ်ဝိမှာဝါရှိတယ်ဒီမှာကျတော့အနောကံအာကံမအဲ့ဒီရတော့နောက်ကအာလေးရှိတယ်အဲ့ဒီအာအတွက်ရှေ့ကသေးသေးတင်တွေကမဖြစ်သွားပြီးတော့အဲ့ဒီမာလေးကအာသွားကတ်လိုက်တော့အနောကမာကံမဒီလိုဖြစ်တယ်အဲ့လိုဆိုတော့အနောကံကိုအ내ပြန်ကြည့်ရင်နိဗ္ဗာန်ကိုသူကကောက်ရတယ်အနောကံလားဒီတွဲတာရတဏှာမရှိတဲ့နိဗ္ဗာန်ရှေ့ကဩကာပေါ့လေဩကာကနေစကြည့်ဩကာဆိုတာတဏှာကိုပြောတာတွဲတာထက်တဲ့တဏှာကိုဩကာတနည်းအားဖြင့်သူ့ရဲ့ပင်ရင်းကတရားကိုဟောတာနေရာဌာနတစ်ခုတရားဌာနတစ်ခုဒီနေရာမှာတကယ်နေရာတရားကိုဆိုလိုတာမဟုတ်ဘူးနေရာနဲ့တူတဲ့တရားနဲ့တူတဲ့တဏှာကိုပြောတာလူတွေကတဏှာထဲမှာတည်နေကြတယ်ပေါ့တရားတွေရဲ့ဒါကြောင့်အဲ့ဒီတဏှာကြီးတရားတို့ရဲ့တရားနေရာဖြစ်တယ်တရားတွေကတဏှာမရှိဘဲနဲ့နေလို့မရဘူးတဏှာဆိုတာလောဘပြောတာပေါ့လောဘလေးနဲ့နေကြတာပဲလူဆိုတာကတရားလူတွေမဟုတ်ပါဘူးတရားတွေအားလုံးอ่ะဒါကြောင့်အဲ့ဒီလောဘတဏှာကိုတရားတို့ရဲ့တရားဩကလို့ခေါ်တယ်အဲ့ဒီဩကကိုနာလေးနဲ့ထည့်လိုက်ပြီးတော့အနောကနာဩကပေါ့နာဩကနေအနောကဖြစ်နေ
เอราจารอตัณหาไม่ရှိတယ်နေပါပြောတာဒီတော့အဲ့ဒီနှစ်ပုဒ်ကိုခွဲရလိုက်ဩကဆိုတာကတဏ္ဏတရဝါတို့ရဲ့တရားဖြစ်တဲ့တဏ္ဏအနောကဆိုတာကအဲ့ဒီတဏ္ဏမရှိတဲ့နေပါအဲ့တော့အာဂမ္မကစွဲ၍အာယုံပြု၍ပေါ့အာယုံပြု၍တော့နိဗ္ဗာန်ကိုအာယုံပြု၍လို့ဒီလိုဆိုလိုတာပေါ့အဲ့တော့ရှေ့ကဩကာဆိုတာကတခါပိစမီဘပေါ့ဩကာမှလို့ဒီလိုပေးမယ်အဲ့တော့ तू ကဟိုစိတ်တန်စိတ်တာစိတ်တာနိနဲ့ तू ကဩကာဒီတဏှာကိုတရားကိုအရာကောက်လိုက်တော့ဩကာဩကံလို့ဒီလိုရှိနိုင်မယ်တရားဌာနတစ်ခုသို့မဟုတ်ဒီနေရာမှာတရားဌာနတဲ့တဏှာကိုကောက်ထားတယ်အဲ့နောက်ကပိစမီဘတ်တက်တယ်လို့ခေါ်တယ်မှလို့အနည်းလို့ချင်းတယ်ဒီတဏှာမှအဲတဏှာမှဆိုလို့ရှိရင်လည်းပဲသူကနောက်ကကရိယာပုဒ်တော်ကိုရှေ့ရသေးတယ်တဏှာမှနိခမိတ်တော်ဟာဆရာတော်ကြီးထည့်ပေးထားတယ်နိခမိတ်တော်ဟာဆိုပေတဏှာမှထွက်၍အနောကံတဏှာမရှိရာနိဗ္ဗာန်ကိုအာဂမ္မအာယုံပြု၍ဒီလိုပြောလို့တာတော့လူတွေကအခုတရဝါတွေကပန္နိတော်ပေါ်လေဒီနေရာမှာပညာရှိရနေပြီးတော့နိဗ္ဗာန်ကိုအာယုံပြုရွေးလို့ဒီလိုဆိုလိုတယ်အနောကံနိဗ္ဗာန်ကိုအာဂမ္မအာယုံပြုရွေးနိဗ္ဗာန်အာယုံပြုရဲဆိုတာကတဏှာကနေထွက်လာမှရပြီတဏှာထဲမှာပန္နိတာပဲဖြစ်ဖြစ်ပန္နိတာမဟုတ်သူပဲဖြစ်ဖြစ်တဏှာထဲမှာပထမနေနေကြတော့တဏှာဆိုတဲ့တရားမှာဒါကြောင့်အဲ့ဒီတဏှာနဲ့ထွက်လာပြီးတော့နိဗ္ဗာန်ကိုအာယုံယူတယ်။အဲ့ဒါကိုပြောတာ။အဲ့ကြောင့်အဲ့ဒီအာဂမ္မလည်းပဲရွေ့ဆိုတဲ့သူကဘာသာပြန်ရတဲ့တွာပစ္စည်းဖြစ်တယ်။တွာပစ္စည်းဆိုတော့ခုနကတော့ဥက္ကံဘာဝိဒပန္နိတော်မှာပညာရှိကဒီဖြူစင်းတဲ့ကုသိုလ်တရားကိုပွားများရမယ်ဆိုတော့ရှေ့ကတွာပစ္စည်းတစ်ချက်ရှိနေတယ်။သူအရင်ဘာလုပ်ရမှာလဲဆိုတော့မင်းညတဲ့အာဟုတို့ကိုလည်းပဲပယ်ရမယ်ပယ်ပြီးတော့တခါတဏှာဆိုတဲ့တရားနဲ့ထွက်ခွာလာပြီးတော့တဏှာမရှိတဲ့နိဗ္ဗာန်ကိုလည်းပဲအာယုံပြုရွေးအာယုံပြုပြီးတော့ဖြူစင်တဲ့တရားကိုဝါများရမယ်အဲ့တော့အဲ့ဟာမျိုးကိုကသတိထားကြည့်နောက်ကြတော့အဲ့လိုတွားပြီးစီးတွေ့လို့ရှင်သူ့ရဲ့နောက်ကပင်မကရိယာကြီးပါတယ်ဒီနေရာမှာလိုရင်းကတုတ်ကံပါဝီထားပါတယ်။ဖြူစင်းတဲ့တရားကိုပွားများတယ်ကျင့်တယ်။မကျင့်မီဘာလို့ရမှာလဲဆိုတော့မဖြူစင်တဲ့အာဟုတုတရားမဲညစ်တဲ့အာဟုတုတရားကိုပယ်ရမယ်။ပယ်ပြီးတော့ပွားများဒီလိုဆိုလိုတာပေါ့။တခါတဏှာဆိုတဲ့တရားနေထွက်ခွာလာပြီးတော့တဏှာမရှိတဲ့နိဗ္ဗာန်ကိုအာယုံပြု၍အာယုံပြုပြီးတော့ဖြူစင်တဲ့တရားကိုပွားများရမယ်။ထရောအဲ့ဒီဘာဝေထဆိုတဲ့ကရိယာပုတ်ရဲ့ရှေ့ကဝိပဟာယကရိယာတပုတ်ရှိတယ်အာဂမ္မကရိယာတပုတ်ရှိတယ်အဲ့ဒီရှေ့ကကရိယာပုတ်နှစ်ပုတ်ကအရင်ဖြစ်နေရတယ်ပုဗ္ဗကာလလို့ခေါ်တယ်အဲ့ဒါမှဒီတော့ဝကြဟာပြည့်စုံသွားတာခဏဒီတော့အဲ့ဒါလေးကိုပြန်ကြည့်ပန္နိတော်ပညာရှိသည်ကာဏံဓမ္မမဲညစ်သောအကုသိုလ်တရားကိုဝိပဟာယပယ်စွန့်၍ဩကာတဏှာဆိုတဲ့တရားမှအနောကံတဏှာမရှိတဲ့နိဗ္ဗာန်ကိုအာဂမ္မအာယုံပြု၍တုတ်ကံဖြူစင်သောတရားကိုကုသိုလ်တရားကိုဘာဝေထပွားများရ၏ပွားများရမယ်အဲ့ဒါတဝက်ကြပဲပရိယမနောကြကိုဆက်သွားတယ်ဝိဝေကေယထဒူရမအဲ့တော့ဝိဝေကေဆိုတာကတော့လည်းပဲနိဗ္ဗာန်ကိုအရာကောင်းမှာပဲဝိဝေကသုံးပါအရာကောင်းရင်ကောင်းမယ်နိဗ္ဗာန်အရာကောင်းရင်ကောင်းမယ်ကောင်းတော့အဲ့ဒီနိဗ္ဗာန်ကသူကဒီနေရာမှာတတ္တမိဘသက်ထားတယ်စိတ်တေစိတ်တတ္တမိစိတ်တံမိစိတ်တသမိန်စိတ်တမိစိတ်တေစိတ်တေသူ့လိုပဲဝိဝေကေယ
วิเวกาบุทำไมว่ากูเอบิวทาร์แล้ววิเวกาทำไมดิโลชิเอชิเมแล้วมาวิเวกาหมิทำไมว่ากูไม่บิวไลวิเวกาหมิโลดิโลชิเดนั่นก็เอบิวไลเองวิเวกีโลชิเดแต่จากวิเวกีโววิเวกาไนวันนี้วันไหนบุไอ้นี่บางการค่ะยัตถาลูตัวบาลีโดดียัตถาอะไรไปทำยศียาตัวตั้มวิวันเนี่ยดูเลยอะไรจ๊ะยัตถาวิวิกีตุลนับบอกวิวัดดูเลยลูกคนอจินนิบานนัยอจินนิบานนัยดูเรามาโยมวิวเขยิ่งอีรามาจุระกะโยมวิลาหูโยระดูสุรเสียดูเลยบาลีโดเปล่าบุเขยินเลยคนนั้นก็เสียเนี่ยด้วยจีบโอ้กาโนกามากามาลูดรวารีสุรากาแต่นานเองไปเปล่าจาระแต่นามสิเรนในบ้านสูงมาเปล่าเจียมูมาเปล่าอูมาด้วยจีบบอกกูเปล่าทับเปล่าเนี่ยเลยพ่อหนี้เนี่ยเลยเว้ยในบ้านนั้นทับเสียหอดูอีเวช้าไปหน่อยลูเรียเลยลูเรียเราบ้านเราเราดีลาสอดีในบ้านนั้นตาปิ้งเสียหอดูอยู่แบบย้อนเด็กแก่อะไรในบ้านกูเด็กแก่ลูเจนนั่นละเด็กแก่พี่คนไหนนั่นละกว่ากูเส้นสาบูแต่เจ้าอเมริกาสู้อะไปลูพี่ตัวเล็กตัววิววิกิจัดถัดทุรมาอะไรในบ้านมาตัวพี่บุกเขยเนี่ยกูเนี่ยฐานะทุกข์จีบอท้ายเบมาเปียวจ่ายละเนวเปียวยละพม่าบีมาเนวเปียวยละเอร่าเนี่ยตัวจีบวิ่งกูจะถ้าดูรมาไอ้ดูรมาสุดเรื่องบอกเลยโดนทุกเรื่องถ้าเรียนนั่นนี่เราเล่นนั่นเด็ดตัวตัวแค่ยันดับเพียงเปียวมวยอ่ะอีตัวการหอบแค่ยันดับเพียงเปียวมวยอ่ะอีตัวดีกระดามบ่าวเช่นนี้กระดาษเห็นตัดยาวอีกวันเอร่าเทียร์เลยบ่าวเลยกันขอบอบเช่นนี้ลูกไอ้รบมาก็ไอ้ลูกเขยันดับเช่นพี่อมวยอ่ะอีลูกดิลูกเนบยานายเองพ่อหญิงดมเช่นนู้นนามเลยนายอุ้มเช่นเลยพี่อมวยเขยันเนี่ยดิลูกจ้าร้องก้าวหน้าบุเอร่ากาดียัตถาบานีเร่ดูจ้าโหนกกาฬามาเจริญอภินวิสัยดิลูกด้วยนี่เอร่าเนี่ยตัวเองมาดูว่าวิวิกิยัตถาดูรมายาสุเรดิอันยมาบุกะวิโอเรนตุวจาตะคุอันนี้เนี่ยพระนามหงตุนอกะตาบาร์ตัดรามาตาลีบาร์เอร่าจอมตัดราบีตัดราบีระดิไม่เสียมาเลยเวตัดราบีระเดย์ไอเสียอีโลบุคเฮยามะตัตตระบีเลโกตัตตระอภิโลดิโลคွဲไลบ่ตัตตระกะตะบုတ်อภิรัตติยะตะบုတ်ไอ้อภิรัตติมาอะเลโกอาลงไลเดชื่ออ่ะตระมาป่าเดอะโกฉีอ่ะเดฉีพี่รอนอกกะอะโกอาบิวสรตัตตระบีโลဖြစ်ตัวละตัตตระอภิยะนี่ตัตตระบีဖြစ်တယ်ตะกะนอกกะรัตติสรอะไรเวรัตเตยไอ้เสียคนเราว่าอนาคตอาการมาลุ่ยเป็นยังไงรดีดูดีอายุวัดแล้วดูรดีอีโนดูดีอายุวัดพี่เนี่ยไอ้ที่ทำไมวะเลี้ยวมาบิวไลเดอเอ็นเดดเดนเลี้ยวมาบิวไลเดอพอเราเนาะก็เอชินเลยเอชียะแล้วต้องพกูจะพูดให้ด้วยทารีแต่ดาราบีรดีไม่เสียแต่ดาราบีรดีไอ้เสียไอ้รบกวนยังไอ้รู้สึกว่าดีไอ้เสียก็โลชียาอีโลเนบยามะกริยาบอกโลชียาอีสูบจูกาโลชียาเลยกระดาษชาร์กระดาษชาร์โอนอกามาบันดีโดโลชีบันดีโดบันดีโดปัญญาชีดีไอ้เสียโลชียาอีโลทอดเราไอ้เสียอโลชีอะไรเราบาโกอโลชีอะไรกัมโบสุโรอภิรัตเตย์กัมโบโกดุริยานะเทไลด์
วิระเดอะลုံးပြောชวนခြင်းကိုအိတ်เสียအလိုရှိရည်အလုံးပြောชวนခြင်းကိုအလိုရှိရည်ဆိုတော့ဘယ်မှာပြောชวนရမှာလဲဘယ်နေရာမှာပြောชวนရမှာလဲတတရာထိုနိဗ္ဗာန်၌ခုနတော့ကတာမင်းညလူတွေအများစုကဝိဝေကေယတ္တဒုရမနိဗ္ဗာန်မှာမပြောကြဘူးလူတွေကတော်ဝါတွေကဒါမှမဟုတ်ခုကတော့ပဏိတော်ပညာရှိရတော့အဲ့ဒီနိဗ္ဗာန်မှာပျော်အောင်နေရမယ်ပျော်ရမယ်အဘိရတိပျော်ရွှင်ခြင်းကိုအိတ်ဆရာအလိုရှိရည်ပျော်သူတော်ကောင်းပညာကြီးမှန်လို့ရှိရင်ခုနကတော့တဏှာဆိုတဲ့တရားနေပြီးတော့ထွက်မြောက်လာပြီးတော့နိဗ္ဗာန်အာရုံယူပြီးတော့ခုနကဖြူစင်းတဲ့တရားတွေကျင့်မယ်ကျင့်ပြီးတော့လူများတွေမပျော်တဲ့နိဗ္ဗာန်မှာသူကပျော်ရမယ်ဒါဝိဝေကေယတ္ထဒုရမတတရာဝိရတိမိတ်ဆေယလို့ဒီလိုဆိုလိုတယ်ဒီတော့အဲ့ဒါတဝက်ကြပဲယတ္ထအကျင့်နိဗ္ဗာန်၌ယဝိယုကေနတောယထအကျင့်ဝိယထဝိယုကေအကျင့်နိဗ္ဗာန်၌ဒုရမလူများစုကတော့ပျော်ဖို့ခဲရင်တဲ့ပန္တိတော်ပညာရှိဆိုသူဟာတတရတို့လူများစုပျော်ခဲတဲ့နိဗ္ဗာန်၌အဘိရတိပျော်ရွှင်ခြင်းကိုအိတ်ဆရာလိုရှိရည်ပျော်ရမယ်လူများတွေရဲ့နိဗ္ဗာန်ကိုမပျော်ဘူးပျော်ဖို့ခဲရင်တယ်ဒါရင်လို့ပညာရှိဆိုလို့ရှိရင်အဲ့ဒီနိဗ္ဗာန်မှာပျော်ရမယ်သာပြောတော့ဒါမှခုနလိုပဲနိဗ္ဗာန်ပြောရမယ်အိစေယဆိုတော့သူ့ရှိရခုနကရိယာဝိသေသနာတဘောရှိပြန်တယ်ဟိတဝါတဲ့တွားပစ္စည်းအဲ့မှာတွေ့နေပြီခုနတော့ကဝိပဟာယကလည်းတွားပစ္စည်းပဲအာဂမ်မလည်းတွားပစ္စည်းပဲဟိတဝါကတွားပစ္စည်းအဲ့မှာထင်ရှားတယ်ပယ်စွန့်၍ဒီဟိတောအနေကနာဝိပဟာယဟာအတိပဲအတူတူပဲဝီလေးပါတာပဲထူတယ်ဟိုမှာအဲဝီလေးနဲ့ပါလေးပေါ်ဒီဟိုမှာဝိပဟာယအဲ့ဒီမှာဟာလေးရလိုရင်သူကဒီနေရာမှာလည်းဟိတောအမှာဟာလေးရလိုရင်ဟာကစွန့်နေတဲ့အတိပဲထွက်တာအဲ့လိုဆိုတော့ဟိတောကပယ်စွန့်၍ပယ်စွန့်၍ဆိုတော့ဘာတွေကိုပယ်စွန့်ရမှာလဲကံဘုတ်ထည့်လိုက်ရင်ကာမေကာမရုကိုပယ်စွန့်၍အဲ့တော့ခုနလူတွေကတဏှာတွေရှိနေတဲ့အတွက်ကြောင့်တဏှာမဲ့တယ်တဏှာမရှိတဲ့နိဗ္ဗာန်မှာကြတော့သူတို့ကပျော်ဖို့ခဲရင်တယ်ဒါကြီးမလို့ယဟန်နေသူတော်ကောင်းနေအနေနဲ့ကြတော့အဲ့ဒီသူများတွေမပျော်တဲ့နိဗ္ဗာန်မှာပျော်ရမယ်နိဗ္ဗာန်ပျော်ရမယ်ဆိုတော့ဘာမှမစွန့်မဲနဲ့ပျော်လို့ရောတဏှာရှိနေမပျော်နိုင်ဘူးဒါကြောင့်ဟိတဝါကာမေကာမတဏှာတွေကိုပယ်စွန့်ရမယ်ကာမတဏှာကိုမမဲဆုံးမဲ့တဲ့နိဗ္ဗာန်ကိုမပျော်နိုင်ဘူးပေါ့အဲဒါကြောင့်အရင်စွန့်ပါဦးနဲ့ဟိတောပဲစွန့်လိုက်ဦးဘာလို့ပဲရမှာလဲကာမေကာမရုကိုကာမကတော့နှစ်မျိုးရှိလို့ဝတ္ထုကာမနဲ့ကိလေသာကာမလို့ခေါ်တယ်ကာမဆိုတဲ့ပုဂ္ဂိုလ်ကလိုချင်စရာဆိုတဲ့အတိတ်ပဲလေထွက်တယ်လိုချင်စရာဆိုတာကကာမဂုဏ်အာယုံပေါ့ရူပန္တရကန္တာရတဖုရဘဆိုတဲ့ဒီအာယုံ၅ပါးအဲ့ဒီအာယုံ၅ပါးကိုကာမဂုဏ်တရားလို့ဒီလိုသုံးတာအဲ့ဒါကာမကလိုချင်စရာလိုအပ်တဲ့အလိုရှိအပ်တဲ့ကာမဂုဏ်၅ပါးကိုလည်းပဲကာမလို့ခေါ်တယ်တခါအဲ့ဒီကာမဂုဏ်၅ပါးကိုလိုလားတတ်တဲ့လိုချင်တတ်တဲ့လောဘတဏှာကိုလည်းပဲကာမလို့ခေါ်တယ်အဲ့တော့လောဘကကိလေသာပေါ့လောဘကိုရောက်ောက်ရဲ့ကိလေသာကာမလို့ခေါ်တယ်ခုနကာမဂုဏ်၅ပါးကိုအာယုဟိုရင်ယူလိုက်ရင်ရောက်ောက်ရင်ဝတ္ထုကာမလို့ခေါ်တယ်ရူပဆိုတဲ့အစင်းဝတ္ထုပေါ့တတ္ထဆိုတဲ့အတန်ဝတ္ထုပေါ့အဲ့လိုအဲ့ဒါကိုဝတ္ထုကာမလို့ခေါ်တယ်တခါအဲ့ဒီဝတ္ထုကာမတွေကိုလိုချင်တတ်တဲ့လောဘကိုလည်းပဲကာမလို့ခေါ်တယ်အဲ့ဒီလောဘကိုကြတော့ကိလေသာဖြစ်တော့တာပေါ့ကိလေသာ10ပါးထဲမှာတပါးအပါပဲဒါကြောင့်ကာမဆိုတဲ့ပုံတွေးလို့ရှိရင်ဝတ္ထုကာမနဲ့ကိလေသာကာမအများအပြားဒီလိုနှစ်ခုယူရတယ်နှစ်ခုဆိုတော့များနေတော့ဘဝုံနဲ့သုံးလိုက်တော့ပေါ့ကာမေဆိုတာပုရိသေလို့ပဲဒုတိယ
โยยิบะကိုအေးပြုထားတယ်အဲ့တော့ကာမေကာမတုကိုဒီလိုအ내ပြန်မယ်ဘာလို့လဟိတ်တော်ကကရိယာပုတ်အနေနဲ့ကံပုတ်လို့တော့သူ့ရဲ့ကံပုတ်ကိုဒုတိယယူပါထားလိုက်တာတခါခုနတော့ပန္နီတော်ပညာရှိဆိုတာကအကိဉ္စနောကိဉ္စနဆိုတာကစိုးရိမ်တာကြောင်းကြတာတွေကိုကိဉ္စနလို့ခေါ်တယ်ကိလေသာပါပဲတကယ်တော့ကိလေသာရှိတဲ့လူလောဘကိလေသာရှိတဲ့လူကစိုးရိမ်ရတယ်ဒေါသကစိုးရိမ်ရတယ်ဒါကြောင့်အဲ့ဒီစိုးရိမ်ချောင်းဖြစ်တဲ့ကိလေသာတွေကိုကိဉ္စနလို့ခေါ်တယ်ပန္နီတော်ပညာရှိကြတော့အဲ့ဒီကိလေသာကိဉ္စနမရှိတော့ဘူးအာလေးရှိရထည့်လိုက်တာအဲ့ဒါကြောင့်အကိဉ္စနောဆိုတာကိလေသာကြောင်းကြမှုမရှိတော့ပညာရှိဒီလိုအဓိပ္ပာယ်ထွက်တယ်အဲ့ဒါဆိုတော့ဝိဝေကဝိဝေကယတ္ထဒူရမံတတရာဘိမိတ်နိဗ္ဗိရတိမိတ်ဆေယဟိတ်တဝါကာမေအကိဉ္စနောပန္နီတောဆိုတာတဝက်ကြဖြစ်တယ်အဲ့တော့ဘယ်လိုအဓိပ္ပာယ်ပြန်မလဲပန္နီတော်ပညာရှိသည်ပန္နီတော်ကနေစပြီးပန္နီတော်ပညာရှိသည်ယထဝိဝေကေအကျဉ်နိဗ္ဗာန်၌ဒူရမံပျော်ဖို့ခဲရင်ဤကာမေအကိဉ္စနောကြောင်းကြစိုးရင်တတ်တဲ့ကိလေသာမရှိသည်ဖြစ်၍ပန္နီတော်ပညာရှိပန္နီတော်နဲ့သူကအရာတူတယ်အကိဉ္စနောဝိဘတ်တူတယ်မရှိသည်ဖြစ်၍ကာမေဝတ္ထုကာမနဲ့ကိလေသာကာမတို့ကိုဟောကာမဂုဏ်အာယုန်တို့ကိုဟိတ်တော်ပယ်ဖြောက်၍တတရထိုနိဗ္ဗာန်၌အဘိရတိပျော်ရွှင်ခြင်းကိုအိပ်เสียရလို့ရှိရ၏အဲ့တော့အဲ့ဒါဘာပြောတယ်လဲလူတိုင်းကတော့တရားတွေအားလုံးကတော့ဝိဝေကလို့ခေါ်တဲ့နိဗ္ဗာန်မှာမပျော်ကြဘူးဒါပေမဲ့ပညာရှိသူတော်ကောင်းအနေနဲ့ရတော့ကိလေသာကာမနဲ့ဝိထုကာမဆိုတဲ့ကာမဂုဏ်အာယုန်တွေကိုသူကစွန့်လို့ပြီးတော့ဟိတ်တော်ကပဲစွန့်ပြီးတော့အကိဉ္စနောကြောင်းကြမှုမရှိဘဲနဲ့တတရအဘိရတေအိစေယအဲ့ဒီနိဗ္ဗာန်မှာပျော်ရမယ်ပျော်အောင်နေဖို့နိဗ္ဗာန်အောင်ယူပြီးတော့အဲ့ဒါပြောတော့တာဒါကနောက်ကပရိဒေါတပရိယောတပေယအတ္တနာအဲ့ဒီမှာပရိယောတပေယလေအေယဆိုတာရှိနေတယ်။ဟောနာအိစေယအေယနဲ့အတူတူပဲဆိုတော့ပရိယောတပေယကဖြူစင်အောင်လုပ်ရာဤဖြူစင်စေရာဤဒီလိုအဓိပ္ပာယ်ထွက်တယ်။ဖြူစင်တယ်။ဖြူစင်အောင်လုပ်ပေးတယ်ပေါ့။စေတယ်ဆိုတာခိုင်းတာပဲ။ဖြူစင်အောင်လုပ်တာပဲ။အဲ့တော့တိုက်ရိုက်ဆိုရင်ဖြူစင်အောင်လုပ်ရည်ပေါ့စာအသုံးနဲ့ကျတော့ဖြူစင်စေရည်လို့ဒီလိုစေနဲ့ပြန်ရတယ်ဖြူစင်စေရည်ဖြူစင်စေရည်ဆိုတော့ဘာကိုဖြူစင်စေရမှာလဲအတ္တနာမိမိကိုယ်ကိုတော့အတ္တနာဆိုတဲ့ပုဂ္ဂိုလ်ကအတ္တဟာနေလာတယ်သူကဒုတိယကြီးပဲတက်လိုက်တော့အတ္တနာလို့ဖြစ်တယ်မိမိကိုယ်ကိုတော့မဟုတ်စိတ်ကိုယ်လို့ဘာသာပြန်လို့ရတာပေါ့ရှင်းမှာတော့ကလည်းဟိုအတ္တသရာတွေ့ခဲ့တယ်ကိုယ်ကိုယ်လို့ပြန်လို့ရတယ်စိတ်လို့လည်းပြန်လို့ရတယ်အတ္တကဒီနေရာမှာကိုမိမိကိုယ်ကိုဖြူစင်စေရာဤဟောကိုစိတ်ကိုဖြူစင်စေရာဤပေါ့စိတ်ကိုရာကောင်းမယ်ဆိုရင်အဲ့ဒါအတ္တနာဆိုတာကဒုတိယဝိပတ်ကံပုတ်ပရိယောတပေယရဲ့ကံပုတ်တခါစိတ်အဲ့ဒီတော့ဖြူစင်စေရာဤတော့ဘယ်မှဖြူစင်စေရမှာလဲဒီလိုမှားဆိုတဲ့အ내လိုချင်တယ်လိုချင်တဲ့အခါကျတော့ပင်စမီးပါထည့်လိုက်တယ်စိတ်တကလေသိစိတ်တကစိတ်ပေါ့ကလေသိဆိုတာကကိလေသာအနေလာတယ်စိတ်တကိလေသိရနေပြီးတော့စိတ်တကလေသိလို့ဖြစ်နေတယ်ကလေလို့ဖတ်ရမယ်ဘာလို့လဲကနဲ့လာနေကကဝက်ပြီးငါအုပ်စုရဲ့ထဲမှာပါတယ်လကအဝယ်ပြီလို့ခေါ်တယ်ဝယ်ထဲမှာမပါဘူးအဲ့လိုနှလုံးဆင့်လာရင်နှလုံးအတန်အတွက်နှစ်ချက်ထွက်ရတယ်တော့ကာကြီးကရှေ့ရတစိတ်တရဲ့တရဲ့အတ္တတန်လည်းဖြစ်တယ်ဒီတော့စိတ်တက်လို့ဒီလိုဖတ်မှာပေါ့ကာကြီးကို
တောင်းဝဲမူရဲ့ကာကြီးတတ်တက်နောက်တကသဝေတို့ကာကြီးလာနဲ့ကလေးကာနဲ့လာနဲ့ဒီတော့ကာကြီးရရှေ့ရတနဲ့လည်းတွေ့ရမယ်နောက်ကလာနဲ့လည်းတွေ့ရမယ်ဒါကြောင့်စိတ်တက်ကလေးသည်လိုဖက်အဲ့ဒါကာထာမို့လို့သူကလှုပ်တာတကယ်မင်းကြီးကစိတ်တာကိလေသည်ကာရင်ကိလေသာကိလေသာလို့မှာတွေ့ရတယ်ဒီတော့ကိလေသာနေပြီးတော့ကိလေသာပုံကနေပြီးတော့ကလေသာလို့ဒီလိုဖြစ်နေတာကာရမလို့ဘာလို့လဲတကယ်ဟိုရင်းနဲ့စိတ်တကိလေသေးဟိပန္ဒီတော့ဒီလိုသူ့မူရင်အတိုင်းရေးကြည့်ရေးကြည့်တလုံးပုံနေမယ်ရှင်းလုံးရှင်းရမှာကိုတော့စိတ်တက်ကလေသေးဟိပန္ဒီတော့အဲ့ဒါကျတော့ရှင်းလုံးတကယ်လို့စေတကိလေသေးဟိကိတလုံးလေတလုံးဆိုတော့တလုံးပုံတာပေါ့အခုကလေလို့နှလုံးကိုကိလေကိုကလေလို့တလုံးနဲ့လုံးလိုက်တော့ရှင်းလုံးဖြစ်သွားတာပေါ့တကယ်လို့ကိလေတလုံးစီမှာတစ်ခွဲထုတ်လိုက်လို့ရှင်ကိုလုံးကြီးဖြစ်နေမယ်ကာထာမကောင်းတော့ပေါ့ဒါကြောင့်မလို့စေတကိလေသေးဟိစေအညေအကြေးတို့မှာစိတ်ကစိတ်လို့ပြန်လိုက်ကလေသာကအညေအကြေးလို့ပြန်လိုက်စိတ်အညေအကြေးတို့မှာမိမိကိုယ်ကိုဖြူစင်စေရာဤစိတ်အညေအကြေးတွေရှိနေလို့ရှင်မိမိခန္ဓာကိုယ်ကြီးကမတန့်စင်ဘူးမဖြူစင်ဘူးအဲကြောင့်အဲ့ဒီစိတ်အညေအကြေးတွေမှဖြူစင်အောင်လုပ်ရမယ်ဒါကြောင့်စိတ်တကလေသေးဟိကဟိဝိပတ်ပေါ့ဒီပုရိသေဟိနဲ့တူတာပေါ့ပုရိသေဟိယောက်ျားတို့မှဒီလိုအ내ပြန်လို့ပဲစိတ်တကလေသေဟိကိုစိတ်အညေအကြေးတို့မှဒီလိုပြန်လိုက်ဘာလို့လဲဖြူစင်နေဆိုစိတ်အညေအကြေးမှဖြူစင်ရမယ်အဲ့ဒါကြောင့်မှဆိုတဲ့အ내လိုချင်လို့သူကပစ္စမိဘတက်တာအဲ့တော့အဲ့ဒီဟာကတော့ကြပါပန္နိတော်ပညာရှိသည်ဒီကနေ့ပြေးလိုက်ပန္နိတော်ပညာရှိသည်စိတ်တက်ကလေးသည်စိတ်အညစ်အကြေးတို့မှအတ္တနာမိမိကိုယ်ကိုဟောစိတ်ကိုပရိတောရောပရိယောတပေယဖြူစင်စေရာဤကိုယ်ကိုယ်ကိုကိလေသာစိတ်အညစ်အကြေးတွေကနေပြီးတော့ဖြူစင်အောင်လုပ်ပြရမယ်အဲ့ဒါပြောတော့နော်ရေတံတံဘောရိယင်ကေသူတံမာစိတ်တံသူဘာဝိတံအဲ့ဒီမှာသူဘာဝိတံဆိုတဲ့ပုဂ္ဂာကံဟောဖြစ်နေပြီတပ်ပစ္စည်းအများသောအပြင်အဲ့လိုကံကိုဟောတယ်သူဘာဝိတံဟောပွားများအပ်ဤကောင်းစွာပွားများအပ်ဤလို့ပြောထွက်တယ်သူကကောင်းစွာဘာဝိတံကပွားများအပ်ဤပွားများအပ်တယ်ဆိုတော့ဘာကိုပွားများအပ်မှာလဲစိတ်တံကံဘုတ်ကိုကံဟောဆိုရင်ကံကပဓာနပဲသူဘာဝိတံပွားများအဲ့ဤဘာဟုပွားများအမှာလဲစိတ်တံစိတ်ကိုအဲ့တော့စိတ်တံကဒီနေရာပထမဝိဘတ်ပဲဘာဟုလဲကံဟောရဲ့ကံဘုတ်ကပထမနဲ့လာမယ်ကတ္တဟောဆိုရင်ကတ္တဟောကတ္တကပထမလာတယ်ကံဟောဆိုရင်ကံကပထမနဲ့လာတယ်အဲ့ဒါကြောင့်ဟောရဟောရပထမလို့ဒီလိုပြောတာဒီနေရာမှာကံဟောဖြစ်တယ်သူဘာဝိတံကံဟောကံဟောမလို့သူ့ရဲ့ကံဘုတ်ကစိတ်တံပထမနဲ့နေရတယ်တခါသူဘာဝိတံလည်းအဲ့ဒီစိတ်တံကိုကြည့်ပြီးတော့သူဘာဝိတံလို့ဖြစ်နေတာသေးသေးတင်လေးတယ်ဘာလို့လဲစိတ်တံကနဘိုးနိုင်ကိုဒါကြောင့်စိတ်တံသူဘာဝိတံစိတ်ကိုပွားများအဲ့ကြီးဘောမြအဲ့ဒီတော့တကရှေ့ရတန်မာတော့နီးမှလမ်းမှပေါ့တန်မာကောင်းစွာကောင်းစွာတော့နီးမှလမ်းမှပဲအဲ့ဒါတန်မာတို့ကြတော့သူကနိဗ္ဗာန်ပုတ်လို့ခေါ်တယ်သူကဘယ်နေရာနေနေတန်မာပဲမပြောင်းဘူးဝိဘတ်ကြောင့်ပြောင်းမတော့ဘူးဒီတော့တန်မာကောင်းစွာဟာနီးမှလမ်းမှဖြင့်စိတ်တန်စိတ်ကိုသူ့ဘာဝိတံကောင်းစွာပွားများအပ်ဤဒီလိုအဓိပ္ပာယ်ထွက်တယ်အဲ့တော့စိတ်တန်ကကံပုတ်ဆိုရင်သုဘာဝိတံကတ္တာလိုတယ်အဲ့ဒီကတ္တာကိုလိုက်ရှာကြည့်ရှေ့က
ยีตันด้วยแล้วกัตตากันฮ้อสู้ยินตุยะกัตตากะตัตติยาเนี่ยอะมะสุลาเด้บ่เอาเลยกัตตาบ่ฮ้อกันฮ้อผิดนี่ลูกกัตตาบ่ฮ้อบ่ฮ้อเด้กัตตาโหตัตติยาเนี่ยท้าว่าลูกดิโลซีเมียอ่ะชื่อเด้ฮ้อกัตตาตัตติยาดังนั้นลูกตะคาตะลีมาไอ้ตัตติยาอสาสัตถีเนี่ยท้าระเด้ยีตันอะสัตถีอยู่บ่ะตะเกเรโลตัตติยาဆိုเยหิလို့ဒီလိုရှိနိုင်တယ်အဲ့တော့ဒီနေရာမှာเยหิကိုထားမဲ့အစားရေတန်လို့ဒီလိုထားလိုက်တယ်အဲ့တော့အဲ့ဒီရေတန်ဒီတတ္တိယရဲ့ကိုစားသူကသတ္တိကတ္တလို့ခေါ်တယ်တတ္တိယကတ္တလာမဲ့နေရာမှာသတ္တိကတ္တထားတယ်ဒါကြောင့်အဲ့ဒီသုံးဘုတ်ကလိုရင်းမယ်ရေတန်ကသတိကတ္တာမဟောတဲ့ကတ္တာပေါ့မဟောတဲ့ကတ္တာကိုတတ္တိယထားရင်ထားသို့မဟုတ်သတိထားရင်ထားအကျဉ်သူတို့တည်ဒီလိုပေးမယ်တို့တည်လို့ပေးမယ်အကျဉ်သူတို့တည်စိတ်တန်စိတ်ကိုအဲ့ဒါကြတော့စိတ်တန်ကကံပေါ့ပထမဝိပတ်ကိုလို့ပေးမယ်သူ့ဘာဝိတန်ကကံဟောကရိယာဝါမြအဤအဲ့ဒီသုံးဘုတ်ကလိုရင်းမယ်ရေတန်စိတ်တန်သူ့ဘာဝိတန်ရေတံအကျဉ်သူတို့သည်စိတ်တံစိတ်ကိုသူ့ဘာဝိတံကောင်းစွာပွားများအပ်၏အဲ့လိုအတိပဲအဲ့ဒီစိတ်ကိုပွားများမယ်ဆိုတော့ဒီစိတ်ကဘယ်မှာထားပြီးတော့စိတ်ရဲ့တရားရှိရမယ်သူ့ရဲ့အာယုံရှိရမယ်ဘယ်မှာထားပြီးတော့ပွားများမှာလဲဆိုတော့တံဘောရိယင်ခေသူဘုဇင်တရားတို့၌ဒီလိုအတိပဲထွက်တယ်တံဘောရီဘောတံဘောရီယင်ခေတုဆိုတာ ਨੇ ဘုဇင်ခေတုဆိုတဲ့ပုဂ္ဂိုလ်အတူတူပဲဘုဇင်ကဆိုတဲ့ပုဂ္ဂိုလ်လည်းဒီဘောရီယင်ကအနေလာတယ်ပင်ရတော့ဘောရီနဲ့အင်ကပေါ့လေဘောရီအင်ကမှာကြားထဲမှာယာလေးလာတာတယ်ယာလေးလာပြီးတော့အဲ့ဒီအင်ယာကိုဒါနဲ့ယာနဲ့ကလိုက်တဲ့အခါကျတော့တရားလို့ဖြစ်တယ်။အဲ့ဒီတရားကစားလို့တခါပြန်ဖြစ်တယ်။ဒါကြောင့်ဘုဇင်ခဆိုတဲ့ပုံနဲ့ဘောဓိယင်ခဆိုတဲ့ပုံကအတူတူပဲ။ဒါကြောင့်တန်ဘောဓိယင်ရဲ့သူကိုဘုဇင်တရားကိုရောက်ောက်ရတယ်။ဘုဇင်တရားဆိုတော့ဟိုတတိလို့ပါတယ်လေဘုဇင်ခုနှစ်ပါးရှိတာ။တတိရဲ့ဓမ္မဝိစရာရဲ့ဝိရိယရဲ့ပိဋိယပတ္တရိယသမာရိယဥပေက္ခာဒါဟိုရင်အပြီးတော့မှာသင်္မှုရိယသိတာပေါ့ဗောဘုဇင်တရားခုနှစ်ပါးဆိုတာအဲ့တော့ခုနစိတ်ကအဲ့ဒီဘုဇင်တရားမှာတည်ပြီးတော့ကောင်းစွာပွားများမယ်အဲ့ဒါပြောတာဒါကြောင့်ဘောရိယင်ကေသူ့မှာတရားအနေနဲ့တတ္တမီသူ့ဤပတ်သက်ထားတယ်ဒေါ်နိုင်လို့ဒီလိုပေးရမယ်သူ့ကိုမြင်လိုက်တော့ဒေါ်နိုင်လို့ပေးအဲ့ဒါဆိုရင်ရေတံတံဘောရိယင်ခေတုတံမာစိတ်တံသူဘာဝိတံဆိုတဲ့ဒီပုတ်ကပေးလို့ရတော့ဆိုတော့ရေတံဆိုတဲ့ကတ္တာအနေစပြမယ်ရေတံအကျဉ်သူတို့သည်တကယ်ရတော့နောက်ကခိနာတော်လို့ရှိတယ်ယဟန္တာလို့ပြန်လိုက်ရင်ပို့ကောင်းတော့ပေါ့ရေတံအကျဉ်သူတို့သည်ဝါအကျဉ်ယဟန္တာတို့သည်တံဘောရိယင်ခေတုဘုဇင်တရားခုနှစ်ပါးတို့၌တံမာကောင်းစွာနိမလမ်းမှာစိတ်တံစိတ်ကိုသူ့ဘာဝိတံကောင်းစွာပွားများအပ်၏အဖြောင်းပြန်လိုက်တော့အကျဉ်ယဟန္တာပုဂ္ဂိုလ်တွေသည်တံမောရိယင်ခလို့ခေါ်တဲ့ဘုဇင်တရားတွေ၌စိတ်ကိုကောင်းစွာပွားများအပ်၏ပွားများရ၏ပွားများရ၏ပေါ့ပွားများရမည်ဒီလိုဆိုလိုတာပေါ့တခါနောက်ကတွဲကြသွားပြန်တယ်အာဌာနပတိနိဒ္ဒကေအနုပါရယရေရတာအဲ့ဒီမှာရေနဲ့ရတာကလိုရင်ရေအကျဉ်သူတို့ဒီရတာငွေလျော်ကုန်ဤပျော်ကုန်ဤတော့ရတာကကရိယာပုံဟောကိကရိယာပဲအဲ့တော့သူ့ရဲ့ကတ္တကရေပေါ့ရေအကျဉ်သူတို့ဒီရတာငွေလျော်ကုန်ဤ
ดอมโฮนดีเทลุยาฮอนดีมวยลิออกงดีฮอนดีผิดกงอีตะกะลุฮอนดีแทยระตาดิกัตตาผิดตอดิเยกะปรานะกัตตาระตากะอปรานะกัตตาไดมะโลฮอนดีมะเทรอบะเนระตาโกเวกิริยาโปลุบไปไลเมเอลุบไปยินเยดีกัตตาผิดตรุปรมาวิบัตติโปတော့ရေရတာအကျဉ်သူတို့သည်ယဟန္တာပဲပေါ့အကျဉ်ယဟန္တာတို့သည်ပျော်ရွှင်ကုန်၏ဘယ်မှာပြောတာလဲသူကပျော်စရာလိုတယ်အာဓာနာပတိနေတကေသူကအဲ့ဒီအာဓာနာပတိနေတကေမှာလည်းပဲတတ်ဝိဘသက်ထားတယ်ပတိနေတခေါ်သူပထမဝိဘဆိုပတိနေတခေါ်လို့ရှိမယ်အဲတကယ်လို့ဘဝဟုတ်ဆိုရင်ပฏิနေသက်ခါလို့ဒီလိုတွေရှိမှာပေါ့နှဘောင်းနေဆိုရင်တော့ပฏิနေသက်ခံပေါ့ပฏิနေသက်နေပါကိုရောက်တော့နှဘောင်းနေဖြစ်လိမ့်မယ်အဲ့တော့စိတ်တသမိန်စိတ်တမိစိတ်တေလို့ပဲနေသက်ကသမိန်နေသက်ခံမိနေသက်ခေလို့အဲ့လိုတတ္တမိပါရှိတယ်ဘာလို့တတ္တမိလို့ပြောရတယ်လဲဆိုရင်ရတ္တာဆိုတဲ့ပုံနဲ့တွဲဆက်ပြီးတော့သုံးရတယ်ရတာပြောတယ်ဆိုတာဘယ်၌ပြောပိုက်တာလဲသူရပြောပိုက်တဲ့နေရာရှိရမယ်တရားရှိရမယ်ဒါကြောင့်နေသက်ခေဒီလိုတတ်တမိထားတယ်အဲ့တော့အဲ့ဒီပျော်ရွှင်တာနဲ့ပတ်သက်ပြီးတော့တတ်တမိထားရတာဟာအဲ့လိုလေးတွေကိုအမှတ်အမှန်ဗမာကျတော့ဘယ်နေရာကိုပြောတယ်လဲဒီလိုကိုုံနဲ့ဘယ်ကိုဘာကိုပြောတာလဲဒီလိုသွားလိရှိတယ်ဒါကြောင့်ပါဠိကြမရဘူးသူကပျော်ရွှင်တဲ့နေရာတရားတစ်ခုရှိရမယ်ဘယ်၌ပျော်ရွှင်တာလဲဟိုရင်စဉ်းစားလိုက်ရပါတယ်ဥပမာထိုင်းပေ၌ပျော်ရွှင်တယ်စမ်းရှာကြောင်း၌ပျော်ရွှင်တယ်အဲ့လိုတရားတစ်ခုပါတယ်ပျော်ရွှင်လို့ရှင်အဲ့ဒါကြောင့်ဒီနေရာမှာရေအကျဉ်းရဟန္တာတွေကားတဲ့အာဒါနပတိနေတဲ့ကိနိဗ္ဗာန်၌အာရဏပတိနေတဲ့ကလည်းနိဗ္ဗာန်ကိုရောက်တော့တယ်။ဘာလို့လဲဆိုတော့အာရဏဆိုတာဆွဲလန်းရာတဏှာပတိနေတဲ့ကဆိုတာအဲ့ဒီဆွဲလန်းတာကိုစွန့်လွတ်တဲ့တဏှာအဲဟိုနိဗ္ဗာန်စွန့်လို့ရာဖြစ်တဲ့နိဗ္ဗာန်နိဗ္ဗာန်မှာတဏှာမရှိတော့ဘူးတဏှာကိုစွန့်လွတ်ထားပြီနိဗ္ဗာန်ရောက်တဲ့ပုဂ္ဂိုလ်ကဒါကြောင့်အဲ့ဒီနိဗ္ဗာန်ကိုဆွဲလန်းမှုရဲ့စွန့်လွတ်ရာဖြစ်တဲ့တရားလို့ဒီလိုခေါ်ရတယ်။အာရဏကတိတော့ဆွဲလန်းမှုဆွဲလန်းနေဆိုတာဥပါဒံပေါ့ဟိုအဆွဲလန်းဆိုတာဥပါဒံ၄ပါးပေါ့သို့မဟုတ်တဏှာပေါ့ပရိနိဒ္ဒကဆိုတာမရှိတဲ့စွန့်လွတ်ရာဖြစ်တဲ့နေရာအဲ့ဒါကြောင့်ဟိုသူအသုံးအတိုင်းအကုန်လုံးရှောက်ပြီးတော့ပြန်လို့ရှိရင်တော့ခက်တာပေါ့ဒါကိုကိုကသဘောပေါက်လို့ရှိရင်အာရဏမတိနိဒ္ဒကဆိုတာနိဗ္ဗာန်ပဲဒါကြောင့်နိဗ္ဗာန်၌လို့ဒီလိုလွယ်လွယ်ပြန်လိုက်တော့ရှင်းတယ်ပေါ့သို့တော့အတိဘယ်မှာပြန်အောင်ပြေးလို့ရှိရင်အာရဏမတိနိဒ္ဒကဆွဲလန်းမှုမရှိဟာဆွဲလန်းမှုကိုစွန့်လွတ်ရာနိဗ္ဗာန်၌ရတ္တာပျော်မွေ့ဟုံဤဒီတော့ရတ္တာရဲ့တတ္တမိလို့ခေါ်တယ်တရားလို့ခေါ်တယ်ဒါကြောင့်တိုက်လို့တတ္တမိပါထားရတယ်ဒါကအဲ့ဒီနိဗ္ဗာန်ကိုပြောတယ်ဆိုတာကနိဗ္ဗာန်၌ပြောတယ်ဆိုတာကဘယ်လိုပြောရမှာလဲစွန့်လွတ်မှအနုပါဒာယမဆွဲလန်းမှု၍တစ်ခုခုကိုမဆွဲလန်းမှအဲအနုပါဒာယကလည်းခုနကတော့ဟိုဝိပဟာယလို့ပဲတွားပစ္စည်းကိုသူကရပြူထားတယ်ဥပါဒာယဆိုတာဆွဲလန်း၍အဲ့ဒီမှာနာလေးထည့်လိုက်တော့အနုပါဒာယဆိုတာမဆွဲလန်းမှု၍နိဗ္ဗာန်ကိုအာယုံပြုတဲ့ပုဂ္ဂိုလ်တွေကကျမ်းနဲ့လောကီတွေကခုနကာမဂုဏ်အာယုံတွေကိုအာယုံမပြုတော့ဘူးအဲ့လိုအာယုံမပြုတာကိုမဆွဲလန်းမှုလို့ခေါ်တယ်ဒါကြောင့်အနုပါဒာယမဆွဲလန်းမှု၍အာရဏပတိနေတဲ့ကိနိဗ္ဗာန်၌ရတ္တာပြောပိုက်ကုန်၏အဲ့လိုနဲ့ပြန်မယ်ဒီတော့ရေအကျဉ်ယဟန္တာတို့သည်အနုပါဒာယမဆွဲလန်းမှု၍မဆွဲလန်းဘဲနဲ့အာရဏပတိနေတဲ့ကေ
สวยลามุกินยาสวยลามุมชียาสวยลามุส่งเยยาในบ้านนักระดับย่อไปจากงี้ตีขีนาดวาอะไรมาขีนาดวากะยันดาวขอเรดอกขีนาดวากงขันโนอาดวาสีกงโนขีนาเนอาดวานิลาเรขีนาดรากงโนอาบีอาดวาดราอาดวาเดียโกงโนอาดวาสีกงโนว่าอาดวาเดียกงบีกงโนสุดิมันโนเช่นยองวาสีกงโนสุดิกะยองวาอุบยอร์กุโนมีเลียงโนได้ไหมดิเนียมามีเลียงโนสุดามุญญาเลียงโนยานาปกุริยะอรัตตมะဆိုတဲ့ညာအလင်းရောင်နေရှိသွားတယ်အဲ့ဒါကြောင့်ဇုတိမန္တောအဲ့ဒီอรัตตมะဆိုတဲ့ညာအလင်းရောင်ရှိကုန်တော့တေယဟန္တာပုဂ္ဂိုလ်တို့သည်လောကီလောက၌လောကဆိုတာကခန္ဓာစတဲ့လောကပရိနိဗ္ဗုဒာငြိမ်းအေးကြကုန်၏စာရီရရှိလိုက်တာနည်းနည်းလေးလေးနဲ့တလို့ပဲဘုန်းတို့ဟိုပါဠိကိုနည်းနည်းလေးများများလေ့လာပြင်တော့တတော်ကြီးမခက်ဘူးသူစကားစားတွေမှာဆိုရင်တော့နည်းနည်းခဲရင်လိုက်ပဲအကုန်လုံးဒရနက်တွေပါပေးလို့ရှိရင်တော့အဲ့လိုခက်ခက်သွားတာပေါ့ဒရနက်မပါဘဲနဲ့လော်လော်လဲလဲပေးလို့ရှိရင်ရှင်းရင်းလေးပဲအဲ့တော့စကြည့်ကြည့်ကာဏန္တမှာဝိပါယသုတ်ကံဘောဝိရပန္တိတော်မှာပန္နီတော်ပညာရှိသည်လောလောလေးနဲ့ပြလိုက်မယ်ပန္နီတော်ပညာရှိသည်ကံနံမဲညစ်တော်ဓမ္မံတရားကိုဝိပါယပယ်စွန့်၍ဩကာတဏာပအနောကနိဗ္ဗာန်ကိုတဏာမထွက်မြောက်၍ကိုဒီနိခမိတ်တော်အားလို့ထည့်ပေးရတယ်တဏာမထွက်မြောက်၍ဩကာတဏာမထွက်မြောက်၍အနောကတဏာမရှိတဲ့နိဗ္ဗာန်ကိုအာကမ္မအာယုံပြု၍သုတ်ကံဖြူစင်သောတရားကိုဘာဝေထပွားများရာဤဒါတော့ကြ။အဲ့တော့ပညာရှိဆိုတာကမဲညစ်တဲ့အကုသိုလ်တရားကိုစွန့်ပြီးတော့တဏှာဆိုတဲ့တရားကနေပြီးတော့ထွက်ခွာလာပြီးတော့နိဗ္ဗာန်အာယုံယူပြီးတော့ဖြူစင်တဲ့တရားကိုပွားများပါ။အဲ့ဒါကိုဆိုလိုတယ်။နောက်တစ်ခါဝိဝေကေယထဒူရမတတရာဘိရတိမိစေယဟိတဝါကာမိအကိစနောအဲ့ဒါတော့ကြအဲ့ဒီမှာအကိစနောသူကယဟန္တာပုဂ္ဂိုလ်ကြောင်းကြမှုကိလေသာမရှိသောယဟန္တာပုဂ္ဂိုလ်သည်ယထဒူရမအကျဉ်နိဗ္ဗာန်၌ဒူရမပျော်ဖို့ခဲရင်တတရထိုနိဗ္ဗာန်၌တတရအဘိဓတေအိစေယတတရထိုနိဗ္ဗာန်၌ကာမေကာမရောကိုလိုချင်စရာတို့ကိုဟိတဝါပယ်ဖြောက်၍အဘိဓတေပျော်ပိုက်ခြင်းကိုအိစေယလိုရှိရ၏အဲ့တော့ယဟန္တာပုဂ္ဂိုလ်ဆိုလို့ရှိရင်တဲ့သူကသူများတွေကမပျော်တဲ့နိဗ္ဗာန်မှာအဲ့ဒီနိဗ္ဗာန်ကိုမလိုလားပဲနဲ့ကာမဂုဏ်အာယုန်တွေကိုသာလိုလားတဲ့အဲ့ဒီကာမဂုဏ်အာယုန်တွေကိုပယ်ဖြောက်ပြီးတော့အဲ့ဒီနိဗ္ဗာန်၌ပျော်ပိုက်ရမယ်ပျော်ပိုက်ခြင်းကိုလိုရှိရမယ်ဒါပြောတာနောက်တစ်ခါပရိယောတပေယအတ္တနာစိတ်တက်ကလေးသိပန္နိတော်ပန္နိတော်ပညာရှိသည်စိတ်တက်ကလေးသိစိတ်အငြိအကြေးတို့မှအတ္တနာမိမိကိုယ်ကိုပရိဒေဟယဖြူစင်စေရ၏ဟောဖြူစင်အောင်လုပ်ရ၏ပညာရှိဆိုတာကစိတ်အငြိကြေးတွေကနေပြီးတော့ကိုယ့်ကိုယ်ကိုဖြူစင်အောင်လုပ်ပါရေတံတံမောရိယေသူတမ္မာစိတ်တံသူပါဝိတံအကျဉ်ယဟန္တာပုဂ္ဂိုလ်တွေသည်ရေတံချင်းယဟန္တာပုဂ္ဂိုလ်တို့သည်တံမောရိယေကေသူဘုဇဉ်တရားတို့၌တမ္မာကောင်းစွာနိမလမ်းမှာစိတ်တံစိတ်ကိုပသူပါဝိတံကောင်းစွာပွားများအပ်ပြီးရေအကျဉ်ယဟန္တာပုဂ္ဂိုလ်တို့သည်အနုပါရာယမစွဲလန်းမှု၍အာရဏပတိနိဒ္ဒကေနိဗ္ဗာန်၌ရတ္တာပျော်ပိုက်ကြကုန်၏အာရဏပတိနိဒ္ဒကေကိုဒရာနဲ့တည်းမလိုက်တော့ဘူးနဲ့နိဗ္ဗာန်တို့ဒီလိုပဲပြန်လာရင်ရှင်းတော့ပေါ့
สวยละมุมชีวะนั้นในบ้านในเบี้ยวไปจ่ายยานาปุกเรียยนคีนาตัวจุดิมันโอเดเอรีอาตัวกงบีจ่ายรัตเมญญาอย่างนี้ดาวยองบีรอสีนี้จ่ายยานาปุกเรียก็โลกันในเบี้ยวจ่ายนั้นเยี่ยงจ่ายโลกีโลกันในปรีเนื้อดานเยี่ยงกูอีโลกาสุรากาดีขันอาซาเรอายรนาซาเรโลกาท้าวเบี้ยวโดมุลูโลกาอีเดบโลกาอีเดมาเงี้ยเงี้ยเจเนเนนนีนายเนเรปรีเนบุตาไอโรซาริยาโดมิฮาโดอีเซาโรอีเบียนาอุติจิวบันดีโดตันดีอาเปลามิเยโกมยอด้วยจาวลงปัญญาชิยะหันดีลงเนี่ยบันดีโดปัญญาชิดีเว้ทีเนี่ยมายะหันโหอยากเอาถ่าโลยะหันดีโลแท้ถ่าปัญญาชิยะหันยะหันโลแท้ได้แล้วอย่างนี้ยะหันဆိုแล้วเบิกขุဆိုแล้วปกบาฤเวเลยตันดีอาเปลามิเยโกมยอด้วยจาวลงโลดิโลเบิกขุဆိုเบิกขุဥပမာยะหันโลบาตาเปลี่ยนเลยไอ้ห่าตู้เยเปญญ์กတန်တရားဘေးကိုရှုတတ်ပြီးတော့ကြောက်တတ်တဲ့ပုဂ္ဂိုလ်ကိုဘိက္ခုလို့ခေါ်တယ်။အဲဒါကြောင့်တော့တန်တရားဘေးလာမိရေးကိုမျောတွေးကြောက်လွန်းပညာကြီးယဟန်ဒီလို့လို့ပေးလာတာ။နောက်တစ်ခါကာဏံဓမ္မမဲညစ်ထိုးတို့အကုသိုလ်များဒုစရိုက်တရားကိုကာဏံကမဲညစ်တဲ့ဓမ္မံကတရားဒီလို့ဆိုလို့ရတယ်။အဲဒါကိုမဲညစ်တဲ့တရားဆိုတော့မဲညစ်ထိုးတို့အကုသိုလ်အကုသိုလ်တရားရောက်တာပေါ့တကအကုသိုလ်သည်ဒုစရိုက်တရားပေါ့မကောင်းတဲ့စရိုက်တရားဖြစ်တယ်မကောင်းတဲ့အကျင့်တရားဖြစ်တယ်အဲ့ဒါကြောင့်ဒုစရိုက်တရားလို့ပြောတာဝိပဟာယတွေးတော့ကြောက်လန့်အထူးအဖြင့်ပယ်စွန့်၍အဲ့တော့ဝိပဟာယကနောက်ကအထူးအဖြင့်ပယ်စွန့်၍ဒီအိဗယ်ထွက်တယ်တော့ဝိကအထူးအဖြင့်ပဟာယပယ်စွန့်၍ဒီလိုထွက်တာအဲ့တော့တွေးတော့ကြောက်လန့်အထူးအဖြင့်ပယ်စွန့်နေဆိုတာကဒုစရိုက်ကိုကြောက်တယ်ပေါ့ဒုစရိုက်ကိုကြောက်လို့သူကပယ်စွန့်လိုက်တာ။ဩကာညိကတွေတာတဏှာဟူသောတီယာမှာအဲ့တော့ဩကာကတီယာနေရာဒေသတစ်ခုကိုပြောတယ်။ဒါပေမဲ့လို့ဒီနေရာမှာတကယ်နေရာကိုဆိုလိုတာမဟုတ်ဘူးတဏှာကိုတင်စားပြီးတော့သုံးတာ။ညိကတွေတာတဏှာတဲ့ညီကတွေ့တာတဏှာဆိုတဲ့တရားမှနေခမိတ်တော်ကအလွတ်ယုံခွာထွံ့မြောက်လာ၍အဲ့ထွံ့မြောက်လာ၍အဲ့ဒါကြတော့နေခမိတ်တော်ကိုထဲမုတ်လို့ခေါ်တယ်။ပါဠိထဲမှာပင်ရဲ့မှာမပါဘူးထဲရတယ်။အဲ့လိုမထဲဘူးဆိုရင်ဩကာဆိုတဲ့ပုဂ္ဂိုလ်ကသရာရေးအရာနေလို့မရဘူး။သူကသူ့ရဲ့ကရိယာပုံရှိရမယ်။ဩကာဒီနေရာမှထွက်ခွာလာ၍ဒီလိုဆိုလိုတာပေါ့ဒါကြောင့်မလို့နေခမိတ်တော်ကလေထည့်ရတယ်။အနောကံတဏှာကင်းရာချမ်းသာအထွတ်နိဗ္ဗာန်မြတ်ကိုတော့တဏှာမှနေထွတ်မြောက်လာပြီးတော့နိဗ္ဗာန်ကိုအဲ့လိုဆိုလိုတာပေါ့နိဗ္ဗာန်မြတ်ကိုအာကံမှစိတ်ဖြင့်ရောက်မှုအာယုံပြုတ်၍အာယုံပြုတ်၍ပဲလိုရင်ဒါမှမလို့အာကံမှဆိုတဲ့ပုံရဲ့တရနဲ့ပါဆရာတော်ရေးပေးတာစိတ်ဖြင့်ရောက်မှုကမ္မဒရတကယ်ရတော့ကမှုတကလာလို့ရောက်တယ်ဆိုတဲ့အတိတ်ပဲထွက်တယ်။ဒါကြောင့်စိတ်နဲ့ရောက်တယ်နိဗ္ဗာန်ကိုစိတ်နဲ့ရောက်တယ်ဆိုတာနိဗ္ဗာန်ကိုအာရုံပြုတာကိုဆိုလိုတာပေါ့။ဒါကြောင့်စိတ်ဖြင့်ရောက်မှုအာရုံပြု၍သုတ်ကံဓမ္မဖြူစင်တန့်ရှင်းအပြည့်ကင်းညာသူစီရဲ့တရားကိုခုနကံနဲ့ဓမ္မနဲ့ဆက်ညီပဲသုတ်ကံဓမ္မ။ဘာဝိထထွက်လာဒီမှအစပြုလျက်အထက်မဲ့တိုင်းမြဲခိုင်လာစွာပွားများရာဤဟောရှေ့လိုက်တာဘာဝိဒါကပွားများရာဤပဲလို့ရင်းလေးရတော့ပွားများရာဤဆိုတော့ကိုကဟိုယဟန်ကိုသူကခုနကတော့ပန်ဒီတော်ကအရာကောက်ထားတာကိုယဟန်ဆိုတော့ထွက်လာဒီမှာအစပြုလျက်တဲ့ဒါလူဘွားကနေထွက်လာတာကနေစပြီးတော့ယဟန်ဆိုလို့ချင်းခုနစိတ်ကိုသူကဟိုတန်းလောက်အောင်ပွားများမှာကိုကုသိုလ်တရားကိုပွားများမှာကိုကုသိုလ်တရားပွားများတော့ဘယ်ကနေစတာလဲ
ล็อกอินลูบองอ่ะนี่ภิโรถั่วขวาลาภิโรสาไอ้เนี่ยนี่สาだจองถั่วขาบีมาอสาอยู่เลยตัวเสียริยะดิอัตถกราโหจี้ภิโรบาตาเปลี่ยนดาอัตถกราไอ้ปွားมะเรซอรอคุณะกุโตปွားมะเรซอพุ่นญีตะบาอนิเนบะลูปွားมะมาเลยลูบองอ่ะนี่ภิโรสาถั่วขวาลารานี่สาภิโรปွားมะတရားမလို့အဲ့ဒီအစာနဲ့စာပြတာဘယ်လောက်ထီအောင်လဲဆိုတော့အရတ်တဖို့ဒီမက်ဖို့ရအောင်ထီပေါ့တရားမလို့ဘာဝိဒထွက်လာဒီမှအစာပြုတ်လျက်အထက်မက်တိုင်းမြဲခိုင်လာစွာပွားများရာဤအထက်မက်ရတဲ့အထိအရတ်တမက်ပေါ့အထက်မက်ဆိုတာအဲ့ဒီရတဲ့အထိကိုမြဲခိုင်လာစွာပွားများရာဤအဲ့တော့ကိုယ်ကအခြေအဟာတွေကိုအကုန်လုံးကတော့ဒီအတိတ်ပဲပြည့်စုံထည့်တည်ထားတယ်အဲ့တော့အဲ့ဓာတွေကိုအကုန်လုံးမမှတ်နိုင်နောက်ဆုံးအပိုက်လေးနောက်ဆုံးအပိုက်လေးကိုမှတ်မထားတယ်အဲ့တော့ဘာဝိဒပွားများရာကြီးတခါယထဝိဝေကေကိုစိတ်ဥပရိပြားပြီးသုံးပါအကျဉ်ဝိဝေကတရားနိုင်အဲ့တော့ဝိဝေကေဆိုတာဝိဝေကတရားဝိကတရားဆိုတာဒီနေရာမှာ၃ပါးရှိလို့ကိုဝိဝေကဆိုတာဒီဟိုသူ့ပင်ရင်ကကင်းစိတ်တာကိုပြောတာကင်းစိတ်တယ်ဆိုတာကတယောက်တည်းပေါ့အဖော်ပေါင်းမရှိတာအဖော်ပေါင်းမရှိတော့ကိုအားဖြင့်အဖော်ပေါင်းမရှိတော့ကာယဝိဝေကတို့ခေါ်တယ်ဒါကြောင့်ရှင်းရကိုလို့ပြောတယ်အဲ့တော့ဘုန်းကြီးတွေအနေနဲ့ဟိုလူတွေလို့ရောနှောနှောမနေဘူးပေါ့တပါးတည်းနေတယ်ပေါ့အဲ့ဒါကိုကာယဝိဝေကလို့ခေါ်တယ်တခါတဘာတဲ့နေပြန်တော့တခါလေးရတော့စိတ်ကပြန်ရောက်နေပြန်တယ်ရွာတဲ့ရောက်အဲ့ဒါဆိုရင်လည်းမကြိုက်သေးဘူးဒါကြောင့်စိတ်တဝိဝေကအနေနဲ့စိတ်ကလည်းပဲတဘာတဲ့ဖြစ်ရစိတ်တဘာတဲ့စိတ်တစ်မျိုးတည်းပဲဖြစ်ရအပေါင်းဖော်လေးကိလေသာတွေနဲ့ရောမနေအောင်တခါဥပရိဆိုတာနိဗ္ဗာန်ပြောတာနိဗ္ဗာန်ဆိုတော့အကုန်လုံးဒုက္ခဒုက္ခတွေကအကုန်လုံးကင်းစိတ်သွားတဲ့နိဗ္ဗာန်ပေါ့ဒါကြောင့်ဒီဝိဝေကဆိုတာက3မျိုးရှိတယ်ကာယဝိဝေကခန္ဓာကိုယ်အပြင်ကင်းစိတ်နေတယ်တယောက်တည်းနေတယ်စိတ်တဝိဝေကစိတ်နဲ့လည်းပဲတစ်စိတ်တည်းပဲနေတယ်ဥရိဝေကနိဗ္ဗာန်ကိုအာရုံယူပြီးတော့နိဗ္ဗာန်မှာနေတယ်အဲ့ဒါဥရိဝေကလို့ခေါ်တယ်အဲ့ဒါကြောင့်အဲ့ဒါကိုပြန်ထားတာယထာဝိဝေကေကိုယ်စိတ်ဥပရိပြားပြီးသုံးပြအကျင့်ဝိယကတရားနိုင်ဟွာကိုဆိုတာဘာပြောတာလဲကာယဝိယကဆိုတာဘာပြောတာလဲဆိုတော့ဟွာတပါးတဲ့နေခြင်းဟူသောကာယဝိဝေကကိလေသာတို့မှကင်းစိတ်ခြင်းဟူသောစိတ်တဝိဝေကနိဗ္ဗာန်တည်းဟူသောဥပရိဝိယက၌ဝိယကသုံးပါလုံးရတော့နိဗ္ဗာန်ပါပဲနိဗ္ဗာန်၌ဘုရားမစိတ်တက်နှုံးချတော်တသိပျော်မွေ့ရန်ခဲရင်လာပြီ။ဒါဘုရားမကနောက်ဆုံးကပျော်မွေ့ရန်ခဲရင်လာပြီဒါလို့ရင်ပျော်မွေ့ခဲရင်လေဆိုတာကသူတော်ကောင်းတွေအတွက်မခဲရင်ဘူး။စိတ်တက်ညံ့တဲ့နှုံးချတဲ့တော်တသိအတွက်တော့ခဲရင်တယ်။ဒါကြောင့်မလို့ရှေ့ရထည့်ထား။စိတ်တက်နှုံးချတော်တသိပျော်မွေ့ရန်ခဲရင်လာပြီ။အဲ့ဒီယထအတွက်နောက်ကတတရလိုလာလိမ့်မယ်ဒါယမလို့ကတ္တာကိုသူကအရင်ပြန်တယ်ပန္နီတော်နိဗ္ဗာန်ကြီးမှပညာကြီးယဟန်သည်ကာမေဝတ္ထုကိလေနှစ်ထွေသောကာမတို့ကိုအဲ့အဲ့မှာကြီးဝတ္ထုကာမကိလေသာကာမဒီလိုနှစ်မျိုးကိုပြောတာဝတ္ထုကာမဆိုတာကကာမဂုဏ်အာယုန်နေပေါ့ရူပတရကန္တရသာဖုရဘဆိုတဲ့ကာမဂုဏ်အာယုန်နေကိလေသာကိလေသာကာမပြောတာကိလေသာကာမဆိုတာလောဘကိုပြောတာလောဘအစထားပြီးတော့ဗောလေကိလေသာ၁၀ပါးပေါ့တကယ်တော့ဒါကြောင့်ကာမေဝတ္ထုကိလေနှစ်ထွေသောကာမတို့ကိုဟိတ်တော်မလို့ရှောင်ရှားပယ်စွန့်ထား၍ပယ်စွန့်ထားရလို့ရင်မယ်ရှေ့ကမလို့ရှောင်ရှားပေါ့အကိစ္စနောราคะสาติราคะโทสะสาติควากินซိုးยิงจึงไม่ရှိသည်ဖြစ်၍အဲ့တော့နောက်ကซိုးยิงจึงไม่ရှိသည်ဖြစ်၍ဒါလိုရမယ်ဒါမှမဟုတ်အဲ့ဒီซိုးยิงจึงไม่ရှိဘူးဆိုတာဘာတွေဖြစ်လို့ซိုးยิงတာလဲဆိုတော့ราคะတို့โทสะတို့โมหะတို့
ီလိုကိလေသာတွေရှိနေလို့သူကစိုးရိမ်တာအဲ့ဒီကိလေသာတွေကင်းသွားရင်စိုးရိမ်ခြင်းမရှိဘူးဒါကြောင့်မလို့ရာဂဒေါသစသည်ကွာကင်းစိုးရိမ်ခြင်းမရှိသည်ဖြစ်၍လိုပေးတာတနည်းအားဖြင့်စိုးရိမ်ခြင်းမရှိဘူးဆိုတော့ဒီကိရိယာဖြစ်နေတယ်တကယ်အရာကောက်အမှာတရားကိုအရာကောက်အမှာဒါကြောင့်မလို့နောက်ကဝါထပေါ့လို့ပေးတာဝါစိုးရိမ်ကြောင်းကြຍາກະສາດໍຕຽາမရှိດີພິເວເນາະກૈສະນະກໍຢາກောက်ແດ່ຄາຈະເນາະອີ່ຊູ້ຫຍັງຈ້ອງຈາແດ່ຈ້ອງຈາຈ້ອງຜິດແດ່ຈ້ອງຈາຈင်းແດ່ອຈ້ອງຜິດແດ່ຢາກະສາແດ່ກິເລດາດີໂຫຢາກောက်ວ່າແດ່ຕຽາເນາະອະກૈສະນະວ່າລູຍင်းບິໂອແຮອີ່ກິເລດາမရှိດີພິເວເບແດ່ຈໍຣາກະສາດໍຕຽາမရှိດີພິເວຕັດຕະຣະတသမိန်ဝိဝေကေအဲ့ဒါကရှေ့ကယထဝိဝေကေလို့ရှိခဲ့လို့အဲ့ဒါကိုပြန်ဆွဲထားတာတသမိန်တတ္တရာကိုတသမိန်လို့ပြန်လိုက်တယ်။ဘာလို့လဲတတ္တရာနဲ့တသမိန်ကအဓိပ္ပာယ်ချင်းအတူတူပဲဝိဝေကေမှာကတတ္တမိဝိပတသမိန်ရတဲ့တတ္တမိဝိပအဲ့ဒါကြောင့်မလို့တတ္တရာကိုတတ်သမိန်ဝိဝေကေလို့ဒီလိုရှေ့ရယထဝိဝေကေလေးကိုပြန်လာဒီမှာဆွဲထည့်ထားတယ်လို့ခေါ်တယ်။သူမထည့်လည်းပဲတတ္တရာကိုအနှက်ပြန်လို့ရတယ်။ဒါပေမဲ့ပို့ပြီးတော့ထင်ရှားအောင်လို့ရှေ့ရပုဂ္ဂိုလ်ပြန်ထည့်တယ်လို့ခေါ်တယ်။အဲဒါကြောင့်ဟိုဒါမျိုးကြတော့နောက်ကလက်သေးလေးကွင်းထားရင်ကောင်းတာပေါ့တတ်သမိန်ဝိဝေကေလေးကိုတတ္တရာကပင်ရင်ပေါ့တတ်သမိန်ဝိဝေကေကအဲ့ဒါပေါ်လွင်အောင်ထည့်တာတတ္တရာတတ်သမိန်ဝိဝေကေ၃ပြား꽌ပြားဝိထိုဝိဝေကတရားနိုင်ဒဝိဝေကခုနကတော့၃ပြား꽌တဲ့အကြောင်းရှေ့ဘက်ကပါခဲ့ပြီကာယဝိဝေကစိတ်တဝိဝေကဥပရိဝိဝေကအဲ့ဒီဝိဝေကတရားနိုင်အဘိရဒေမခွဲမခွာလွန်စွာနှစ်ချိုက်မွေလျော်ပြောပိုက်ခြင်းကိုလိုရင်းလေးရတော့ကမွေးလျော်ပြောပိုက်ခြင်းပဲအိစေယတန်တရားဘေးလွတ်မြောက်ရေးကိုပျော်လွေးလျက်တာအလိုရှိရာဤနောက်ဆုံးကအလိုရှိရာဤပဲအိစေယစိတ်တက်ကလေးတည်းဤစိတ်ညင်ညူးချောင်းမကောင်းဆိုးဝါနိဝရဏတရားတို့မှာဩသူကနိဝရဏတရားကိုရောက်ကောက်တာလေကာမိဆန္ဒနိဝရဏဗျာပါဒနိဝရဏသီနာမိတာနိဝရဏဩရိစာကုက္ကစနိဝရဏဝိသိကိစ္စနိဝရဏရဲ့လို့နိဝရဏတရား၅ပါးပေါ့သင်ညိုထဲမှာတော့အဝိဇ္ဇာနိဝရဏအဝိဇ္ဇာပါထည့်ပြီးတော့၆ပါးဆိုပြီးတော့သုံးတာလေအများအားဖြင့်တော့နိဝရဏကို၅ပါးနဲ့သုံးတယ်စံကန်းနေမှာဆိုရင်၅ပါးနဲ့သုံးတော့တယ်အဲ့တော့အဲ့ဒီနိဝရဏတရားတို့မှာစိတ်ကိုညင်ညူးစေတတ်တယ်စိတ်တကလေးတည်းစိတ်ကိုညင်ညူးစေတတ်တယ်အဲစိတ်ကိုညင်ညူးစေတတ်ခြင်းရဲ့အကြောင်းဖြစ်တဲ့နိဝရဏတရားနိဝရဏဆိုတာလည်းဟိုပိတ်ထားတဲ့တရားပေါ့အဖုံးအပိတ်နဲ့တူတဲ့တရားနဲ့ကုသိုလ်စိတ်မဖြစ်အောင်ပိတ်တတ်တဲ့တရားလို့ဒီလိုခေါ်တယ်နိဝရဏကာမိဆန္ဒဆိုတာလောဘပေါ့လောဘရှိနေကုသိုလ်မဖြစ်နိုင်တော့ကုသိုလ်ကိုပိတ်ထားတယ်တော့ဗျာပါရဆိုတဲ့ဒေါသရှိနေကုသိုလ်ကိုပိတ်ထားတယ်။အဲ့လိုပိတ်ပင်တဲ့တားဆီးတဲ့တရားကိုနိဝရဏခေါ်တယ်။အဲ့ဒီနိဝရဏတရားတို့မှသူတို့ရှိနေစိတ်ကမဖြူစင်တော့ဘူးပေါ့။သူတို့မရှိအောင်လုပ်ရတာ။ဒါကြောင့်နိဝရဏတရားတို့မှအတ္တနံတရားရလို့မိမိကိုယ်ကိုပရိယောတပေယအမတ်မကွာဖြူစင်စေရာဤဖြူစင်စေရာဤပေါ့။သူရရားကြီးဆိုတော့သူကအမှတ်နဲ့နေရမှာပေါ့ဒါကြောင့်အမှတ်မကွာလို့ရှိရသုံးတာတတိပဋ္ဌာန်လေးနဲ့တတိလေးနဲ့အမှတ်မကွာနေရမယ်အဲ့ဒါပြောတာအဲ့တော့စာကတော့ရှည်တယ်ရှည်ရှည်တော့တဘောချင်းကိုဒီတော့ပြန်ကြည့်လိုက်ပါကံနံဓမ္မံကကံပုတ်လိုခြင်းလို့ဒုတိယဥပထားတယ်ဘာလို့ကံဖြစ်တာလဲဆိုတော့ဝိပဟာယရဲ့ကံဖြစ်တယ်ဝိပဟာယကကရိယာပုပယ်စွန့်ရွေးလို့ခေါ်တော့ကာဏဓမ္မံကိုပယ်စွန့်မှာသူကတွားတော့တခါဝိပဟာယလည်းတွားပြီးစီးတွားပြီးစီးကပယ်စွန့်ရွေးဆိုရင်တခုခုနောက်ကရှိရမယ်ပယ်စွန့်ရွေး
ปวามยาน้องก็บาวิทาดิโลตัวละแต่ก็ตุกกันกัมโบดุริยาบัตถาเรบาวเรตรบาวิทาปวามยาเรสุเลน้องก็ปู่เยกัมโบဖြစ်တယ်แต่ก็บาวิทาปวามยายาอีสุเลกัตตาหอဖြစ်တော့သူ့ရဲ့ကတ္တာကပန္ဒီတော်ပထမဤဘတ်ထားတယ်ဒီတော့ตุกกังก็ดุริยาวิบัตปันนิโดก็ปฐมาวิบัตกันเนี่ยกัตตาอะล่ะถ่าล่ะเว้ยแล้วก็ออกาสระปิสมิบัตหมะဆိုတဲ့အနဲ့လို့ရှင်တယ်တဏှာဆိုတဲ့တရားမှထွက်ခွာ၍အနောကံအာခံမဒုတိယဝိဘတ်အနောကံကကံဘုတ်အာခံမရဲ့ကံလို့ခေါ်တယ်အာခံမဆိုတာအာယုံပြု၍ရောက်၍အာယုံပြုတဲ့သဘာကိုအောင်မျိုးပါလေအနောကံနိဗ္ဗာန်နိဗ္ဗာန်ကိုအာရုံပြု၍တကယ်အဲ့ဒီအာရုံပြု၍ရလဲပဲဘာဝိထရဲ့သူကရှေ့ရကိရိယာလို့ခေါ်တယ်အာရုံနိဗ္ဗာန်ကိုအာရုံပြု၍ကုသိုလ်ကိုပွားများရမယ်တော့ဘာဝိထမှာသွားဆက်တော့ဘာဝိထရဲ့ရှေ့ရကိရိယာနှစ်ပုံရှိတယ်လို့ဆိုလို့တယ်တကယ်ဝိဝေကေယတ္တဒုရမံကအကျဉ်နိဗ္ဗာန်၌ဝိကတရား၌ဒီခဲရင်ဤပြောဖို့ခဲရင်ဤဆိုတဲ့သူကကရိယာဘုဒ္ဓရမန်ကရိယာပုံပဲကိကရိယာလို့ခေါ်တယ်တခါအဲ့ဒီယထအစာတတ္တရာလို့နောက်ကလာတယ်အကျဉ်ဝိဝေကတရား၌ပြောဖို့ခဲရင်ဤထိုဝိဝေကတရား၌ပညာရှိသူတော်ကောင်းအနေနဲ့ကတော့ပြောရမယ်ဒါပြောတာဒါကြောင့်တတ္တရာလို့ထားတယ်အဘိရတိလို့အဘိရတိန်လို့ထားတယ်အဲ့ဒီရတိန်လေးရပျော်ပိုက်တယ်ဆိုတော့ရတေရဲ့စွမ်းရည်ကြောင့်တတရလိုနိုင်လိုထားတာနိဗ္ဗာန်၌ဝိကာ၌ပျော်ပိုက်ဒီလိုသွားတာတကရတေလိုထားတာကလည်းပဲကံပုတ်မလို့ဒုတိယဤဘာနဲ့သေသတင်လေးရှိတယ်ရတေအပြေရတေအိစီယဒါကအိစီယရဲ့ကတ္တာကနှစ်ချက်အကိစနောပန္ဒီတော်ပန္ဒီတော်ပညာရှိသည်အကိစနောကြောင်ကြမှုမရှိဘဲနဲ့မရှိသည်ဖြစ်၍အိစေယအလိုရှိရာဤတို့သွားတယ်တခါအဲ့ဒီအိစေယရဲ့ရှိကဟိတ်တော်အားလေးရှိပြန်တယ်ကာမတို့ကိုပယ်ဆွန့်၍ပျော်မွေ့ရမယ်အဲ့တော့ကာမဂုဏ်အာယုံကိုပယ်တာကအရင်ပယ်ပြီးမှအဲ့ဒီနိဗ္ဗာန်၌ပျော်မွေ့တာကနောက်အဲ့ဒါကြောင့်မလို့ဟိတ်တော်ကပုဗ္ဗကာလကရိယာလို့ခေါ်တယ်အိစီယာလည်းကရိယာပဲဟိတ်တော်ဟာလည်းကရိယာပဲစွန့်နေပျော်ပိုက်တယ်တော့စွန့်တာကအရင်အဲ့ဒါကြောင့်ရွေးဆိုတဲ့ပုံတွေကနောက်ကသဘောပေါက်ရှိရတယ်ပါဠိမှာတော့ရှေ့ရောက်တော့ဒါပေမဲ့ဘာသာပြန်နောက်ကဖြစ်တယ်ဘာမလို့စကားပြောရင်လည်းနောက်ကရောကာမကိုပယ်စွန့်ရွေးနိဗ္ဗာန်၌ပျော်ပိုက်ဤလို့တော့တာကိုအဲ့ဒါကြောင့်ဟိတ်တော်အားလို့ရှိလိုက်တော့သူ့ရဲ့ကံပုတ်လို့တော့ကာမေဆိုပြီးတော့ကံပုတ်ကိုဒုတိယနဲ့ထားတယ်ဒုတိယဘုဟုဘောနှမျိုးမလို့တကယ်လို့တမျိုးတည်းဆိုကာမန်လို့ထားမှာပေါ့သေးသေးတင်နေတယ်ဟိုကကာမေလို့ယောဤဘက်ကိုအေပြုတ်ထားတယ်ကာမတို့ကိုကာမနှမျိုးမလို့ဒါကအကိစနောကပန္ဒီတော်နဲ့အတူတူဝိဘတ်တူတယ်သူ့ကိုဝိသေသနာလုပ်ပေးလဲရတာပဲအကိစနောကြောင်ကြမှုမရှိသောပန္နိတော်ပညာရှိသည်သောမောကတ္တနှစ်ခုလုတ်ပေးတဲ့အခါကျတော့ပန္နိတော်ကနေစပေးတယ်ပေါ့ပန္နိတော်ပညာရှိသည်အကိစနောကြောင်ကြမှုမရှိသည်ဖြစ်၍ဟုတ်တော်လေးထည့်ပေးနိုင်ပို့ပေါင်းတယ်ဟုတ်တော်ကြောင်မရှိသည်ဖြစ်၍ကာမတို့ကိုပယ်ဆွန့်၍နိဗ္ဗာန်၌ဝိဝေကတရား၌ပျော်ရွှင်ခြင်းကိုအလိုရှိရာဤလို့သွားတာဒါကနောက်ကတော့ကြပရိယောတပေယအေယကကတ္တာဟောကတ္တာဟောဆိုတော့သူ့ရဲ့ကတ္တာကပန္နိတော်ပထမဝိပတ်ကံဘုတ်ကဒုတိယဝိပတ်ဒီလိုနေတာဒါကြောင့်ပရိယောတပိယအတ္တနံပန္နိတော်ဒီလိုရှိတယ်ဒါကအဲ့ဒီပရိယောတပိယဖြူစင်စရာကြီးဆိုတော့ဘယ်မှဖြူစင်ရမှာလဲဘာတွေရှိရင်မဖြူစင်ဘူးလဲစိတ်တက်ကလေးတည်းစိတ်အငြိအကြေးတွေကိလေသာတွေရှိနေရင်သူကမစင်ကြယ်ဘူးဒါကြောင့်မလို့အဲ့ဒီကိလေသာတို့မှစင်ကြယ်စရာဤဆိုတော့မှလို့အ내လိုခြင်းလို့စိတ်တက်ကလေးသိလို့ထားတယ်ဒါကနောက်ကရေတန်းကနောက်ကသူ့ဘာဝိတန်ရဲ့ကတ္တာဖြစ်တယ်သူ့ဘာဝိတန်ဒီကံဟောကံဟောဆိုရယ်သူ့ရဲ့ကတ္တာကတတိယသို့မဟုတ်
สัตถิทาหะทีนี้เอามาสัตถิทาไล่ได้เยดาโตดีโลถ้าจังตู่โกเป้เดตะกาตัมโมริยิงเกตู่อะโดนไหนโลโลจินโลตัตตมิทาเดบาวุโลทาหะละตรนอกกะตู่บาวิตันปวามะยะเมตรเบไหนปวามะราเลไอ้ดิโพธิ์เตียรโตไหนปวามะเดโพธิ์เตียรโตไหนตีล้วยปวามะเดบอแต่ก็ปวามะราก็สิทธิ์ตันสิทธิ์โกปวามะเลยสรอกสิทธิ์ตันก็ปฐมาเนี่ยเนี่ยได้ถ้าดุริยะหมอกูเอราตริทาได้อปวากันนันธรรมันทุกขังอภิรเตยอัตตานังเอราริยะกัมบุฑกัมบุฑดิสรอกดุริยะวิบัติสิทธิ์ตันก็กัมบุฑปั่นเนี่ยโดยตุภาวิตันก็กันฮ้อผิดลูกสิทธิ์ตันก็ปฐมาเนี่ยเลยปรมาสรอกมะโลนโมงเนี่ยสรอกสิทธิ์ตันบ่စေတံစေတံစေတံဤနာရီလာအဲ့တော့ယေတံကသတိကတ္တစေတံကပထမကံသုဘာဝိတံကအဲ့ဒီစေတံကိုကြည့်ပြီးတော့ဟောတဲ့ကံဟောကရိယာအဲကြောင့်ယေတံအကျဉ်သူတို့ဒီစေတံစိတ်ကိုသုဘာဝိတံကောင်းဆောင်ပွားများအပ်ဤလိုရင်းလေးအဲ့လိုသုံးချက်ကိုပေးကြည့်ပေးကြည့်ပြီးတော့မှပွားများတယ်ဆိုတော့ဘယ်မှာယက်တည်ပြီးတော့ပွားများမှာလဲဘောဓိယင်ကေသူตมอริเยตุโพธิ์เตียรโณไนยัดดีပြီးတော့ปွားများတယ်ကြောင့်တတ္တမိထားတယ်အဲ့ဒီမှာတကတမ္မာတော့သူကနိဗ္ဗာန်မို့လို့သူအတိုင်းပဲထားတယ်ကောင်းစွာဆိုတဲ့အတိပဲထွက်တယ်တကအာရဏပတိသနေတဲ့ခေသူကရတ္တာကိုကြည့်ပြီးတော့တတ္တမိထားတယ်ပျော်ပိုက်တယ်ပျော်ပိုက်တော့ဘယ်၌ပျော်ပိုက်တာလဲအာရဏပတိနေတဲ့ခေတဏ္ဍာဆိုတဲ့အာရဏဆိုတဲ့ဆွဲလမ်းမှုမရှိတဲ့ဆွဲလမ်းမှုစွန့်ရပြီးတဲ့နိဗ္ဗာန်၌ပြောလိုက်တယ်အဲကြောင့်အဲ့ဒီလိုတွေ့တိုင်းတွေ့တိုင်းဒါလေးတွေမှတ်ထားရမယ်ရတာပြောလိုက်တယ်ဆိုရင်ဘယ်၌ပြောလိုက်တာလဲသူကတတ္တမိလို့တယ်ဒါကြောင့်ပဋိနိဒ္ဓခေလို့တတ္တမိထားတယ်ခုနကအဘိဓတရားလဲပြောလိုက်တယ်ပြောလိုက်တာဘယ်၌လဲတတ္တရာအဲ့ဒီမှာတတ္တရာလို့ထားတယ်တတ္တမိပဲနောက်တစ်ခါခုနဒုရမလဲပဲအဲ့ကြောင့်ရမဆိုတာပြောလိုက်တာကိုဟောတာဒုနဲ့ပါနေလို့မပြောပါဘူးမပြောလိုက်တော့ဘယ်၌လဲဝိဝေကေဝေကနိုင်ဟာနိုင်နေထားတာအဲ့ဒါပဲအဲကြောင့်တွေးတဲ့အခါမှာအဲ့လိုနေသတိလေးထားသွားလိုက်နောက်ကခီနာသောသုတိမံတော်ကတေရဝိသေသနာဖြစ်တယ်တေထိုယန္တာပုဂ္ဂိုလ်တို့သည်လောကီလောက၌ပရိနိဗ္ဗာန်ညေအေးကိုဤလို့ဆိုတော့အဲ့လိုဆိုတော့ခီနာတော်ဟာအာတော်ကုန်ခံပြီးကုန်တော်ဇုတိမံတော်အဲ့ဒီတကောအရှင်ဆောဒီဟိုညံနေရှိကုန်တော်ပေါ့ဇုတိရဲ့ညံရောက်တေတို့ရဟန္တာတို့ဒီလောကီလောက၌ပရိနိဗ္ဗာန်ညေးကုန်ဤဒါမှမဟုတ်လောကီရလည်းပဲခန္ဓာစတဲ့လောက၌လို့ခဏပေးတော်တာဘုန်းတော်ခန္ဓာကိုယ်ကြီးရှိနေတော့လောကီထဲမှာနေနေတော့အများစုကမငြိမ်းအေးပဲနဲ့ကိလေသာအပူတွေနဲ့ပူနေကြရတာပေါ့ယန္တာပုဂ္ဂိုလ်တွေကြတော့အဲ့ဒီကိလေသာတွေကုန်ခန့်သွားပြီခင်လာတော့ကုန်ခန့်သွားလိုက်တော့ညာရောင်နေလင်းလာပြီသူတို့မှာသုတိမတ်တော့ညာရောင်နေလင်းလာပြီတော့အဲ့ဒီလောကကြီးထဲမှာသူတို့ကပျော်နေကြတယ်အဲငြိမ်းအေးနေကြတယ်ပရိနိဗ္ဗာန်ဒီလိုတော့တာအဲ့တော့ခီနာတော်ဟာသုတိမံတော်တေပရိနိဗ္ဗာန်ဒီပုဒ်တည်းကပထမဝိပတ်တည်းယန္တာပုဂ္ဂိုလ်ဆိုတာငြိမ်းအေးတယ်ငြိမ်းအေးတာဘာလို့လဲတေထိုယန္တာပုဂ္ဂိုလ်တွေတခါတေအဲ့ဒီယန္တာပုဂ္ဂိုလ်တွေကခီနာတော်ဟာအာတော်တွေမရှိတော့ဘူးနောက်သုတိမံတော်တကိုးတွေအရှိန်ဝါတွေအယောင်တွေညံယောင်တွေရှိကြတယ်အဲကြောင့်မလို့အဲ့ဒါအရာတူတယ်လို့ခေါ်တယ်ခီနာတော်ဟာပုဂ္ဂိုလ်ယဟန္တာပုဂ္ဂိုလ်အရာကောက်ရတယ်ဇုတိမံတော်ကလည်းယဟန္တာပုဂ္ဂိုလ်ပဲတေရလည်းယဟန္တာပုဂ္ဂိုလ်ပဲပရိနိဗ္ဗာန်တာလည်းယဟန္တာပုဂ္ဂိုလ်ပဲအရာကောက်ရင်အဲ့ဒီလေးဘုံလုံးကယဟန္တာတစ်မျိုးတည်းပဲအရာတူတယ်လို့ခေါ်တယ်အရာတူဝိဘတ်တူပါတယ်ကိနာတော်ကဒါမှမဟုတ်ဟိုပုံချင်းကမတူတော့အဲဝိဘတ်ကတော့ပထမဝိဘတ်ရလို့ကိုယ်မှတ်ထားမယ်နောက်ခီနာတော်တို့ပရိနိဗ္ဗာန်တော်တို့ကတော့ပုရိသနဲ့တူတာပေါ့သူကတော့တွေ့ပြီးသားပဲဒါပေမဲ့ဇုတိမံတော်နဲ့တေရတော့မတွေ့သေးဘူးဇုတိမံတော်ကမန္တုပစ္စည်းလို့ခေါ်တယ်သူက
มันดูเบียซีสรอคุณนวันดูโรเนคุณวารีไกเนมาตัวปาร์เรแล้วคุณนวันโดโกชิโดตุโรสุดิมันโดเดโกชิโดตุโรยองวาชิโดตุโรดิโลเดเวเปียร์เรแล้วมันดูอันนี้วิโรโยยบัดเดวิโรมันโดโรพิเนระแล้วเราไกเนเนมาเจอได้วะแล้วအဲ့ဒီဝိပဿနာအရေးကြီးတယ်ပါဠိမှာဒါကြောင့်ဘုရားဝိပဿနာကိုအဓိကထားတာပြောနေတာနည်းနည်းချင်းနည်းနည်းချင်းဟိုမှတ်သွားလိုက်ပါအများဖြင့်ဟိုတုတ်ကံဓမ္မံတုတ်ကံဘာဝေထာအဲ့ဒီမှာအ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 ာလေးတွေနဲ့တွေ့နေတာဒုတိယဝိပဿပေါ့ဒါမှမဟုတ်ဒူရမံကြတော့ပထမဝိပဿသူကချမ်းတာကဒူရမံရဲ့သူ့ဘာဝိတံရဲ့ပထမဝိပဿဘောက်လေသူကကံဟောကရိယာတွေဖြစ်တယ်အဲ့တော့နောက်ကသူ့ဘာဝိတံစိတ်တံအဲ့ဒီမှာစိတ်တံသူ့ဘာဝိတံဒါပထမဝိပတ်တည်းအဲ့တော့အဲ့ဒီဝိပတ်လေးတွေကိုသိရချင်ကြသဘောပေါက်အောင်သွားပါအဲ့ပထမသဘောပေါက်ခင်ဒီအ내ပြန်တဲ့ခါလဲသတိလေးထားသွားပေါ့ဥပမာပန္နီတော်ဆိုပညာရှိသိဟောပေးတာပေါ့ဓမ္မံဆိုရင်တရားကိုအကိုလို့ပေးတာပေါ့ဝိပဟာရဆိုတော့စွန့်၍ဟောရွေ့လို့ပေးတာပေါ့တွားပြီးစီးရွေ့လို့ပေးတာတော့ဩကာကျတော့မှားလို့ပေးတယ်တရားမှားဟောပစ္စမီနာနေကမိတော်တော်မှာရွေ့ဟောထွမြောက်လာရွေ့အနောကံကျတော့ကံပုတ်ဆိုတော့ဒုတိယဒါကြောင့်ကိုလို့ပေးတယ်နိဗ္ဗာန်မြတ်ကိုအာဂမကျတော့တခါတော်ပြီးစဖြစ်ပြန်တယ်တော်ပြီးစလို့ရွေ့လို့ပေးတယ်အာယုပြုရွေ့ဒါကတုတ်ကံတမန်ကျတော့ကံပုတ်ဖြစ်တယ်ဒုတိယဤပဲဖြစ်တယ်ဒါကိုကိုလို့ပေးတယ်သူစရတရားကိုဘာဝိထကြတော့အေထာနေပြီးတော့ယာဤလို့ဒီလိုပြန်တယ်ဒါကြောင့်လို့ပွားများယာဤဟောဒီလိုဖြစ်တာဒါကယထဝိယုကေကြတော့တတ္တမိဖြစ်တယ်တတ္တမိကြတော့နှိုက်လို့ပေးတယ်ဒါကြောင့်အကျဉ်ဝိယုကတရားတိုက်ဟောအဲ့လိုဒါကဒူရမန်ကြတော့သူကကရိယာပုတ်ပျော်မွေ့ရန်ခဲရင်လှပီဤဟောဒါဒုအဲ့ဒီကရိယာပုတ်ကြတော့ဒါပထမဖြစ်တယ်သူကသေးသေးတင်လေးမြင်တာနဲ့အဲ့ဒါကြတော့ဒုတိယလို့တော့မထင်အောင်ပထမသူကအဲ့လိုလေးတွေတော့ဟာမေဟိုတဲ့အနေနဲ့ဘာမှမခက်ဘူးသူဟိုပညာရှိဟိုပင်စသဒအာရဏုကဘိက္ခုရဲ့ဝတ္ထုကအများကြီးမရှိဘူးမြတ်စွာဘုရားကဒီအာရဏုယဟန်တွေကဝါကျွတ်တဲ့အခါမှာဘုရားရှင်လက်ထက်တုန်းကတရားနာပြီးတော့သူကတရားကမ္မထမ်းယူပြီးတော့တခြားတနေရာကိုတင့်တုံမဲ့နေရာမှာသွားပြီးတော့ဝါဆိုကြတာဟိုယဟန်တော်900အဲ့လိုပဲဘုရားကြီးကနေပြီးတော့ဝါဆိုကနီးပေါ့ဥမာဘုံတို့ခုလိုအချိန်မျိုးပေါ့ခုလိုအချိန်မျိုးမှာဝါဆိုးဖို့နီးလာတဲ့ကဘုရားကြီးကကမ္မထံတောင်းပြီးတော့ဝါရင်သုံးလတကယ်အားထုတ်ပြီးတော့နေကြမယ်ဆိုပြီးတော့တနေရာရာမှာတင့်တော်တဲ့နေရာသွားကြတာသွားရင်လည်းအဲ့ဒီမှာသုံးလလုံးလုံးအားထုတ်တယ်အားထုတ်လို့တကယ်အားထုတ်တဲ့တချို့ပုဂ္ဂိုလ်တွေကတရားရတယ်အားမထုတ်ဘူးဘုံတို့လိုရောင်းဝါးဝါဟိုရောင်းရောင်းဒီရောင်းရောင်းတမားကြတော့တရားမရဘူးပေါ့အဒီကိုယ်တော်တွေကတရားမရဘူးသူကဟီလာဝါလာသမားတွေဟီလာဝါလာဆိုတော့နေဝါကျွတ်တဲ့အခါတော့ဘုရားဖူးကြတယ်ဘုရားကြီးလာပြီးတော့ဘုရားတို့မြတ်စွာဘုရားသူတို့ကိုသိတယ်ဒီကိုယ်တော်တွေကပေါ်ဆာသာနဲ့နေလာတဲ့ကိုယ်တော်တွေနိဗ္ဗာန်ကြီးမှန်းပြီးတော့ကိလေသာကာမကာမဂုဏ်နဲ့အာယုန်တွေကိုဖယ်ခွာပြီးတော့မနေကြဘူးအဲ့ဒါသိလို့မြတ်စွာဘုရားဒီတရားကိုဟောတာသူတော်ကောင်းတရားတွေကိုမပွားများပဲနဲ့အကုသိုလ်တရားတွေနဲ့သူတို့ကနေကြတယ်။လောဘတွေဒေါသတွေနဲ့နေတယ်ပေါ့။မြတ်စွာဘုရားအဲ့ဒါကိုသိလို့တကယ်သူတော်ကောင်းဆိုရင်အဲ့ဒီမဲညစ်တဲ့အကုသိုလ်တွေကိုပယ်ပြီးတော့ဖြူစင်တဲ့ကုသိုလ်ကိုပွားများပြီးတော့နေရမှာ။မင်းတို့ကအခုအဲ့လိုမနေပဲနဲ့အကုသိုလ်တွေနဲ့မင်းတို့တဝရင်းလို့နေလာတဲ့ကောင်းတယ်။မြတ်စွာဘုရားအဲ့လိုပြောတာ။အဲ့ဒါကြောင့်ဒီသူ့ရဲ့ဥစ္စာလမ်းကမရှိဘူးဒီဟာလေးပဲမြတ်စွာဘုရားတို့ရဲ့ဆန့်ကျင်ဘက်အနေနဲ့တို့ဇီယိုက်ကိုကြည့်ပြီးတော့ဒီတရားကိုဟောလိုက်တာတဲ့အဲ့လိုပြောတာတဲ့အဲစာများသွားတော့အဲ့လောက်နဲ့တော်တဲ့ကြောင်ဆိုအဲသာဓုခေါ်လိုက်သာဓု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 